ကျေးဇူးတော်ရှင်ဧကမဟာပဏိတမုဒ္ဒုဆရာတော်ဖျားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံပေါ်တွင်20ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောခန္ဓာ5ပါးကိုမြောက်ဖြင့်ဥပမာပြဟောကြားပုံတရားတော်ဒီနေ့ကြတာမြည်သူမြည်ဝါဆိုတာကမင်းမိဘကချက်ခင်လို့မှဲ့ထားတယ်နမေလို့မှတ်ကြပါမိသူမိဝါစကားကဖြင့်မိန်းမများကချက်ခင်လို့မှဲ့ထားရတာဖြစ်ပါတယ်စင်ရက်ကဖြင့်ပင်ကိုရှိကိုမှန်ပြောရလို့ရှင်းဖြင့်ယုံနာနှစ်ပါးနဲ့ခန္ဓာငါးဖြန့်လိုက်ရင်ခန္ဓာငါးပါးကျင်းလိုက်ရင်ယုံနာနှစ်ပါးဖြန့်လိုက်ရင်ခန္ဓာငါးပါးပဲရှိအဲ့တော့အတီးပြီးတော့မှကအရှိကိုဒီပြုကြသူများမှဲ့ထားတဲ့နာမည်ကိုအတီးမပြုပါနဲ့လို့ပြစ်ပေးလိုက်နော်မှန်ပါဗျာသူများမှဲ့ထားတဲ့နာမည်ကတော့ပြန်မျိုးမျိုးပဲနာမည်တွေမှဲ့ကြမှာပေါ့ဗျာမဲ့ပဲမှန်냐ဆိုတဲ့နာမည်အလိုက်ကခန္ဓာရှိနဲ့ kait ပါရဲ့လားလို့မေးတဲ့အခါကျတော့နာမည်အလိုက်ကတော့ဖြင့်ချက်လို့ခင်လို့နမိတ်တွေယူပြီးမျိုးမျိုးမှဲ့ကြညာတော့လေခန္ဓာကတော့လိုက်မယ်မဟုတ်ပါဓမ္မရေရကုသကံမီကိုမီကိုမြဆိုလို့ရှိရင်ပြန်မြမြဖို့မုံစိန်နေရွှေရမြတွေတက်ပြီးမှဲ့ကြမှဲ့ကြမှာပေါ့ဗျာခန္ဓာကလိုက်ကြလားလိုက်ပါပါဒါပြန်အရှိကမပြန်ဘူးဆိုတဲ့အသေးပဲရှင်းသွားရှင်းပါပါအရှိကပြန်သေးရဲ့မပြန်ပါဘူးမပြန်တော့ဘူးတဲ့ဓမ္မတို့ကသတိထားကြကဒီခန္ဓာ၅ပါးပဲရှိတော့ဒီခန္ဓာ၅ပါးသည်ဒဂရမတွေအာဒုက္ခပဲလေသမ ्या ခန္ဓာကဆိုတာကမှတ်ထားလိုက်တာဘုရားနာမည်ကပဲတာမဟုတ်ဘူးအရှိကပဲတာနာမည်ကပဲသလားအရှိကပဲသလားယူပခန္ဓာကလည်းခဏခဏဖောက်ပြန်ပြဝေဒနာခန္ဓာကလည်းဝမ်းမြောက်အောင်လုပ်ပြလိုက်တစ်ခါတလေတတ္တဝါတွေတတ်ပြလိုက်ဒုက္ခဝေဒနာလည်းတတ်ပြတဲ့အခါပြသေးတာသင်္ညခန္ဓာတခါတည်းကြည့်တော့သူမှတ်တဲ့အခါဝမ်းမြောက်လိုက်တခါတည်းသူမှတ်လွဲလို့ဆဲတော့မှားပြီးများသိလိုက်တဲ့အခါမျိုးပါသေးတယ်။ဉာဏ်ရတတ်တာပဲနော်။ဘတ်တော်ညာတံမဖြစ်နှိမ့်ဆက်နေတာကခန္ဓာ၅ပါးလို့ဘုန်းကြီးဓမ္မတွေမှတ်ထားပါနော်။အဲ့ဒါဒီခန္ဓာ၅ပါးဟာသူ့ပင်ကိုယ်သဘောကဖြင့်ဖြတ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 ်နဲ့ခဏခဏဖောက်ပြန်ပြည့်စည်နေတယ်ခန္ဓာငါးပါးပင်ကိုယ်တဘောကဘာပါလိမ့်ခန္ဓာငါးပါးပေါင်းတာဖြစ်တာအဲ့ဒါဒကာဓမ္မတွေကသူ့ပင်ကိုယ်တဘောသိအောင်သူဇာယပိကညာလင်းနဲ့စောင့်ကြည့်နေရမယ်တဲ့ဝိပဿနာဆိုတာခန္ဓာကဘာပြောတယ်ဆိုတာစောင့်ကြည့်ရတာဝိပဿနာလို့မှတ်လိုက်ဆန်းပါဘုရားခန္ဓာကပြောတာစောင့်ကြည့်ရတာဝိပဿနာခန္ဓာကပြောတာစောင့်ကြည့်ရတာဝိပဿနာအော်ဝိပဿနာဆိုတာဘုန်းကြီးတရားဓမ္မတွေအလွန်ခဲယဉ်တယ်လို့အောက်မေ့ပြိကလာနေကြညားတယ်ဆရာမပြနီးမရလို့သာလျင်ခုကမှလည်းရှုပ်ပွေးနေတာမှန်ပါပါသေသေးချာချာရှင်သာရိပုတ္တရာကဟောတာကတော့ဝိပဿနာကွာတဲ့အရှိခန္ဓာကြီးကပြောတာမင်းတို့ကစောင့်ကြည့်ကြည့်နေဖို့ပါပဲဝိပဿနာဆိုတာအရှိခန္ဓာကြီးကပြောတာစောင့်ကြည့်ကြပါတရားဓမ္မတို့ခန္ဓာငါးပါးအရှိတရားကြီးကအမျိုးမျိုးသောပေါက်ပြမှုအမျိုးမျိုးသောပျက်စီးမှုတွေကိုပြတာကိုဒီကညာနဲ့စောင့်ကြည့်နေပြီဆိုမှပြန်ဒါဝိပဿနာဖြစ်တော်တာပဲလို့ဥပါရဏုခမောင်းတို့မှတ်ဖို့ပေါ့မှန်ပါဗျာဟောဒါဖြင့်အလုံးစုံဓမ္မတွေဝိပဿနာဆိုတာရှုရမယ်လို့လားစောင့်ရှုစောင့်ပြီးကြည့်ရမယ်လို့လားဆိုတာသတိထားပါစောင့်ပြီးကြည့်ရမယ်လို့ပါစောင့်ပြီးကြည့်ရမယ်လို့နော်ဓမ္မရဲ့ဥပဒနာဆိုတာဘာပါလဲ။စောင့်ပြီးကြည့်ရမယ်လို့။စောင့်ပြီးကြည့်နေတော့သူ့ယူပခန္ဓာကလည်းယုတ်တိတိယူပန်းဆိုတော့လေသူကတော့ဖောက်ပြန်တာ။ခန္ဓာ၅ပါးကလည်းသူကျန်တဲ့ခန္ဓာတွေကလည်းဘာလို့ပန်နေမလို့ဆိုသူတို့လည်းအကုန်ပဲလောကနာပလောကနာသင်္ခါလောကောလို့ဆိုသွားကြောင်းခဏခဏပြက်လိုက်ပြက်လိုက်သူတို့နေတာပဲ။အဲ့တော့ဒါကိုဘုန်းကြီးတို့ကဓမ္မတွေကစောင့်ပြီးဒီကလာထိုင်ဘုရားရှင်မှာထိုင်ထိုင်ကိုရရဲမှာပဲထိုင်ထိုင်မတိုင်းချင်းပဲလည်းပဲနေနေနေခြင်းမလို့နေပါဘုရားသခင်ကိုရမကြီးက
ဝိပဿနာရှုတာဘယ်လိုနေရမယ်လို့မဆိုပါဘူးဘယ်နဲ့ကြောင့်ဘယ်လိုနေရမယ်လို့မဆိုဘူးလို့ဆိုရတယ်ဆိုတော့ဥက္ကမောင်တို့ကသတိထားမိပါလိမ့်မယ်နော်တရားနောဟောတရားနောမိတိပဇာနာတိဆိုတော့ဟိုအိတ်တာလေအိတ်ရဲ့ရှုกว่าလို့ပြောမှန်ပါပါကိစ္စံတော်ဟောကိစ္စံမိတိပဇာနေဟိုသွားတာလေသွားရင်ရှုရတာပဲမပြောဘူးလားဒါကြောင့်ဘုန်းကြီးတွေဓမ္မတွေကဥပဒနာဆိုတာကအပ္ပမဝခင်တော့ထိုင်ကြတာပေါ့ဗျာမှန်ပါဗျာနောက်အပ္ပဝလာတဲ့ခါကျတော့ဖြင့်အားလုံးဥဝါတို့ဘာမှမလိုတော့ဘူးတွေ့တဲ့ချိန်ကသူကပြောတဲ့ချိန်ဥပဒနာချိန်ကြီးမှလာမှန်ပါဗျာရှင်းမလားရှင်းပါဗျာခန္ဓာကပြောတဲ့ချိန်ကဥပဒနာချိန်ပါဗျာခန္ဓာဆိုတာကလည်းဓမ္မတွေဘယ်ချိန်မပြောဘူးလို့ဘယ်တော့မှမယူနဲ့အမြဲတမ်းဖောက်ပြန်ပြစီတဲ့ခန္ဓာကြီးဖြစ်နေတော့သွားလည်းဖောက်ပြန်ထိုင်လည်းဖောက်ပြန်အိတ်လည်းဖောက်ပြန်သောင်းနေလဲဖောက်ပြန်တာပဲသမင်းစားနေလဲဖောက်ပြန်တာပဲဆေးလေးတောင်းနေလဲဖောက်ပြန်ပြည့်စည်နေတာပဲကျိုးတာပဲတာလဲဩတာဖြင့်ဥပဒေတို့အဲသေသေးချာချာစဉ်းစားကြည့်တော့မှဩနိဗ္ဗာန်ဒီခန္ဓာကပြောတဲ့အချိန်ကြည့်ကြည့်တဲ့အချိန်မှာညံတက်ရောက်ပြီးဒီကာလဒီကန္တာမလို့ကျင်းလို့ဆုံးတဲ့အချိန်မှာဖြင့်အရင်ဆုံးတဲ့အရင်နိဗ္ဗာန်ရတာပဲဒါဖြင့်ဓမ္မတို့ဥပဒနာဆိုတာဘယ်အိဗယ်ပါလိမ့်မလို့ဆိုတော့ယနေ့ရှင်းမလားရှင်းပါဗျာစောင့်ကြည့်ရမယ်အိဗယ်မျိုးသဘောပါကြဥပဒနာဆိုတာဘယ်လိုလုပ်ကြရအောင်စောင့်ကြည့်ရမယ်အဲ့နေလဲစောင့်ကြည့်နေရပ်ပြီးဒီကရလည်းစောင့်ကြည့်ရင်ကြည့်လိုက်ဝိုင်းရင်လည်းစောင့်ကြည့်ကြည့်ပါ तू ဘာလုပ်နေလဲ तू ဘယ်လိုဖောက်ပြန်နေတယ်ဆိုတာဥက္ကမောင်ကြည့်ပေးပါနော်မှန်ပါပါထိုကဲ့သို့ကြည့်ပေးတော့လောကီဥမာပြောကြပါသောဆိုလို့ရှိရင်မြောက်ဟာအငြိမ်မနေဘူးဆိုတာတရားဓမ္မတွေလူတိုင်းသိမြောက်ဟာဗါတဲ့ဗျာအငြိမ်မနေတာကိုဘေးကမြောက်ရှင်လောက်တဲ့ပုဂ္ဂိုလ်ကမြောက်ရှင်လောက်တဲ့ပုဂ္ဂိုလ်ကကြည့်နေလို့ရှိရင်ဖြင့်တောကြကြနဲ့ခုံပြန်ပြီးတောကြဆော့ပြန်ပြီးတောကြသစ်ပင်တက်ပြန်ပြီးတောကြကျွန်းပြန်ထိုးချပြန်ပြီးဥက္ကမအမြင်မျိုးတော့မြင်ရမြောက်သဘောကသူအငြိမ်နေတဲ့သဘောပါပါမပါတော့မြောက်ရှင်လောက်တဲ့ပုဂ္ဂိုလ်ကစောင့်ကြည့်နေလို့ရှိရင်မြောက်ဤဆော့ပုံတွေမြောက်ဤဖောက်ပြန်ပုံတွေမြောက်ဤအငြိမ်မနေပုံတွေမြင်ရပဲမြင်ပါဘူးဒီမှာလဲခန္ဓာကိုယ်ကမြောက်ဥပမာထားပြီးယောဂီပုဂ္ဂိုလ်ကမြောက်ရှင်ဥပမာနဲ့အလားတူစွာကြည့်ပေးပြီးဆိုမှဖြင့်ခန္ဓာဤသဘောလောလောကြီးပေါ်လာလိမ့်မယ်ဆိုတာသိသိချာချာမှတ်ပါမှန်ပါပါဘုရားရှင်းမလားရှင်းပါပြီအဲ့ဒီကတော့ခန္ဓာကြီးတဘောလောလောကြီးပေါ်လာပြီရှင်းမပြန်ဩဖောက်ပြန်ပြီဩပြည့်စည်နေပြီဩအစားထိုးလာပြန်ပြီဩပြည့်စည်သွားပြန်ပြီဩအစားထိုးလာပြန်ပြီဆိုတော့သူ့မှာဒီတစ်ခုပဲရှိတယ်ဥက္ကမောင်ကြီးမှန်ပါဘူးအရင်ဖြစ်တာကပြည့်စည်တယ်နောက်အစားထိုးလာတာကပေါ်လာပြန်တယ်ပေါ်လာတာကပြည့်စည်ပြန်တယ်နောက်အစားထိုးလာပြန်တယ်ဒါပဲရှိတယ်ဒကာဓမ္မတွေသဘောပါမှန်ပါဘူးပြည့်စည်တာရဲ့အစားထိုးတာရဲ့ဒီနှစ်ခုပဲရှိရုပ်ပြည့်ရင်ရုပ်အစားထိုးဝေဒနာပြည့်ရင်သင်ညာပြည့်ရင်စေတနာပြည့်ရင်စိတ်ပြည့်သွားရင်ဥက္ကမောင်တို့ဟာပြည့်တာရဲ့အစားထိုးတာရဲ့ဒီကိုယ်လုံးမှာဖောက်ပြန်ပြည့်စည်ဆိုတာဒီနှစ်ခုပြောဒါလိုရင်းနဲ့မှတ်လိုက်စမ်းပါဒကာဓမ္မတို့ပြည့်တာရဲ့အစားထိုးတာရဲ့ဒါပဲရှိခန္ဓာကိုယ်မှာဘယ်လိုများရှိပါလိမ့်ပြတ္တာရဲ့သာဓုပါဘုရား။အင်းပြတ္တာအိဋ္ဌာသာထိုးရသင်္ခါရတို့ကမှလဲ။ပြတ္တာကအိဋ္ဌာ။အစာထိုးတာကအိဋ္ဌာ။ဩဒီနှစ်ခုပဲရှိတဲ့ဥစ္စာဒါခန္ဓာကပြောနေတာဥက္ကမောင်ရသူများကပြောတာမှမဟုတ်ဖဲ။သူကဘယ်လိုပြောတော့ဆိုတော့အိဋ္ဌာတစ်ချက်သင်္ခါရတစ်ချက်အိဋ္ဌာတစ်ချက်သင်္ခါရတစ်ချက်အိဋ္ဌာတစ်ချက်သင်္ခါရတစ်ချက်သူကဒါပဲပြောနေ။ဒါပဲပြောနေတော့ကိုဘုန်းကြီးတရားဓမ္မတွေကစောင့်ကြည့်နေတဲ့ပုဂ္ဂိုလ်မြောက်စောင့်ကြည့်နေတော့မြောက်ဤဖြစ်စဉ်အလုံးစုံကိုမြင်ရတယ်လို့ခန္ဓာဤဖြစ်စဉ်အလုံးစုံကိုမြင်ရခန္ဓာဤဖြစ်စဉ်အလုံးစုံကိုမြင်ရတော့ကိုတရားဓမ္မတို့သိတဲ့အတိုင်းခန္ဓာကသူဖြစ်စဉ်ကအနိစ္စနဲ့သင်္ခါရနဲ့သူဖြစ်စဉ်ကဘာလဲအနိစ္စဆိုတာပြည့်စည်သူသင်္ခါရဆိုတော့သူပြည့်တဲ့နေရာအစာထိုးအစာထိုးတာသင်္ခါရပြည့်စည်သွားတာအနိစ္စဒါဖြင့်အနိစ္စဝတ္တသင်္ခါရဆိုတာကြိုက်သွားဘူးဘယ်မှာကြိုက်ပလားဟုတ်ပါဘူးပြည့်သွားတာကဘာခေါ်ကြမလဲနဲစောင့်ကြည့်နော်အစာထိုးတာဘယ်နဲ့ခေါ်ကြမလဲဒါဖြင့်အနိစ္စဝတ္တသင်္ခါရလို့ဆိုတော့ဩသင်္ခါရနဲ့အနိစ္စသာရှိပါလားဘယ်မှာလုံးယောက်ျားမင်းမ
ပုဂ္ဂိုလ်တ attva ဆိုတာမပါဘူးဆိုတဲ့အသေးပဲကဒီလိုစောင့်ကြည့်တဲ့ပုဂ္ဂိုလ်မှာတက္ကရာရိရှိအထူးတောင်ဖြုတ်เสียမလိုတော့ဘူးမှန်ပါဘူးလိုသေးလားလိုပါဘူးအဲ့ဒီမှာဘုဒ္ဓံပိဋကတ်ရဖရိယတ္တဓမ္မတွေသွားတော့ကြောင့်ဩဥပတ္တနာဆိုတာဘယ်လိုများလောက်ออกมาပါလိမ့်လို့တက်တော့ဖြင့်ဆရာကောင်းသမားကောင်းလည်းမတွေ့သေးတော့ဝိပဿနာဘောဘယ်လိုများရှုကြမှတ်တဲ့ကာလဘယ်လိုများမှနိဗ္ဗာန်ရောက်ပါမလဲလို့ဆိုတော့ကိုယ်ရေဓမ္မတို့ခန္ဓာငါးပါးမြောက်ဥပမာထားပါယောဂီပုဂ္ဂိုလ်ညာကမြောက်ရှင်ဥပမာထားပြီးမြောက်ပဲလို့ဖြစ်နေတယ်ဆိုတာသိလို့ရှိရင်ပြီးတာပါပဲဟုတ်လားသဘောပါကြအဲ့ဒါဝိပဿနာလောက်ပါပဲဆိုတဲ့ဥစ္စာခိုင်းမြောက်ကဘယ်လိုများပြရတုံးဆိုတော့ပြက်ပြလိုက်အစားထိုးပြလိုက်ပြက်ပြလိုက်မှန်ပါဘူးပြက်တာကဘာခေါ်ညာမှန်ပါဘူးအစားထိုးတာကမှန်ပါဘူးဒီလိုနဲ့ရုပ်ပြက်ရုပ်အစားထိုးဗျာနံပြက်ရင်မှန်ပါဘူးဒါဖြင့်ဥက္ကမောင်ရပြက်တာကအိဋ္ဌာအစားထိုးတာကသင်္ခါရမှန်ပါဘူးသဘောကျဒါဖြင့်အိဋ္ဌာနဲ့သင်္ခါရပဲရှိတယ်တရားဓမ္မကခန္ဓာမှာပါရှိပါအိဋ္ဌာမှန်ပါဘူးအဲအိဋ္ဌာကဆိုတာလဲငါငေါ့စာမဟုတ်ပါဘူးမှန်ပါဘူးသင်္ခါရအစားထိုးတယ်ငါငါဥစ္စာမဟုတ်ပါဘူးမနေ့ကပြောတယ်အကြောင်းလေးပါးတွေကအစားထိုးအာယုံသွားတာတွေကအစားထိုးမှန်ပါပါရှင်းပြရှင်းပါပါဒါကြောင့်ဓမ္မတို့ဥပဒနာဖြင့်အလွယ်နည်းနဲ့ရှင်သာရိပုတ္တရာညံ့ကျဲတဲ့ပုဂ္ဂိုလ်ကသေသေးချာချာဟောတော့ကြောင့်ကာယမိမံတမသထာဓသူကိုရင်ရွတ်တယ်နော်ဒီမံကာယရင်ခန္ဓာ၅ပါးရှိကိုတမသထာမင်းတို့စောင့်ပြီးသုံးသပ်ကြကွာဆောင်ပြီးသုံးသပ်ကြည့်ပါလို့ပြောပြန်တယ်နော်ဣမံကာယမိမံသမသထပရိဇာနာထဘုနာဘုနာနဲ့ခဏခဏမင်းတို့အဖြံအဖံပန်လေးတော့ကြည့်ပြပါကွာဘာကြောင့်ဟောရပါလိမ့်မလို့ဆိုတော့မဂ္ဂတစ္ဆာကဥပါရဏဘာဝိကတ္တပကိစ္စမှသူဟောရှာတာမှန်ပါဗျာဣမံကာယဣခန္ဓာကိုခန္ဓာ၅ပါးယုံနံတရားကိုသမသထဆောင်ပြီးကြည့်စမ်းပါကွာကမ္ဘာဘာလို့ကြည်ရအောင်ပါဗျာစောင့်ကြည့်ရမယ်တရားဓမ္မတွေသတိထားစမ်းပါခန္ဓာကိုယ်ကြီးဘယ်လိုကြည့်ရမလဲအားပါဗျာအဲစောင့်ကြည့်ပါတဲ့ပရိဇာနာထကုဏဘုံနာကုဏဘုံနာအဖန်တလဲလဲပရိဇာနာထစောင့်ကြည့်ပါကွာစောင့်ဆိုခဏလေးစောင့်ပြီးတော်ပြီလို့မလို့ပန်နေတယ်သဘောကျလားအဖန်ပန်လေးစောင့်ကြည့်ပေးစမ်းပါလို့ဒီကမ္ဘာရှင်သာရိပုတ္တရာကဟောတယ်နော်အဲ့ဒီလိုဟောလိုက်တဲ့အခါကျတော့ကာယေသဘာဝံဝိရိဒ္ဓဝါနာခန္ဓာ၅ပါးရဲ့သဘောကြီးမင်းတို့သိလာပါလိမ့်မကွာမသိပဲဘူးဘယ်လိုသိလာအောင်ဆိုတော့ပြက်တာရဲ့အစားထိုးတာဒါပဲရှိတယ်လို့သိလာလိမ့်မယ်ပြက်တာရဲ့ဒါပဲရှိတယ်လို့ကိုယ်သဘောခန္ဓာသဘောကဒါပဲရှိတယ်ဆိုတာခန္ဓာကပြောလာတာဘုရားကပြောပါလားခန္ဓာကပြောတော့ကိုခန္ဓာကဘယ်ခန္ဓာကပြောတဲ့ုံလို့မေးတဲ့အခါကျတော့ဟိုယူဘက်ခန္ဓာကလည်းပြောမှာပဲဝေဒနာခန္ဓာပြောမှာဟိုမပြောတာတခုမှမပါဘူးသဘောကျလားခန္ဓာကလည်းပြောမှာဒီခန္ဓာပြန်နေလို့အာရဏလောက်ကန်လားအာရဏကပြောတယ်ဆိုရမှာသဘောကျဒီခန္ဓာတွေကတလေးပါခွဲလိုက်လို့ရှင်တလေးပါပြောတယ်ဆိုရမှာအာဒီလည်းမခွဲချင်ပါဘူးဗျာအိဋ္ဌံနဲ့သင်္ခါရရှိတာနဲ့တပိတော့ပြန်ဝေဒနာလည်းမမှတ်ဘူးသင်ညာလည်းမမှတ်တော့ဘူးပြတ်တာလေးရစားထိုးတာလေးဒါလေးရင်ကြည့်နေမယ်ဆိုလဲဥက္ကမောင်ပြပြန်တာမှန်ပါဗျာဓမ္မတွေကြည်ကျင်နတ်နတ်သဘောကြအောင်ပြောနေတယ်နော်ကာယေတဘာဝံဝိရိဒ္ဓဝါနကာယေခန္ဓာ၅ပါးဆိုတဲ့ကာယတရား၌ဝိရိဒ္ဓဝါနဘာမှန်ကြီးသိသိရှိတော်ဒုက္ခသဒုက္ခ၏အန္တန်ဆုံးကိုကရိတ္တိမင်းတို့ရောက်ပါလိမ့်မယ်ဘဝနိဗ္ဗာန်ရောက်မယ်။သာဥက္ကမမြန်ကျဲတဲ့ပုဂ္ဂိုလ်ပဲနော်။ခန္ဓာဘောတိနိဗ္ဗာန်ရောက်မယ်။သူတို့ပဲဟောလိုက်။ဒကာဓမ္မတွေဘယ်လိုများဟောပါလဲ။ခန္ဓာဘောတိရင်နိဗ္ဗာန်ရောက်မယ်။ဩဘုန်းကြီးဒကာဓမ္မတွေကဘယ်လိုကြောင့်ဒုက္ခကသိငြိမ်းတဲ့နိဗ္ဗာန်ကြီးမရောက်ကြပါလိမ့်မလို့ဆိုတော့ဩကိုယ်ခန္ဓာအကြောင်းကိုကိုယ်မသိကြဘူး။ဘယ်နဲ့ကြောင့်မရောက်ကြပါလိမ့်။ဘာသိမလဲတဲ့ခွင့်ပြုတဲ့ဒကာရမတွေကကိုယ်ခန္ဓာကြောင့်ကိုမသိဘူးတဲ့ပြပြန်တော့လဲတဲ့သမာဓိရှိနေကမသိမိစ္ဆာဓိရှိနေသိနေပြန်မှန်ပါဘူးသမာဓိရှိနေကမသိဘူးမိစ္ဆာဓိရှိနေကြတော့ငါကောငါဖြစ်နေတော့သိနေပြန်တယ်ငါကောငါမဟုတ်ဘူးဆိုတဲ့အသိမျိုးကြတော့မသိပါဘူးဩော်ဒါဖြင့်ဒကာရမတို့စောင့်လည်းမကြည့်အသိကလည်းလွဲပြန်
မရှိတာသိပြီဒီကလာနေပြန်တော့ဒါကြောင့်တန်ត្រာရှိတယ်ကိုဆိုတဲ့ဥစ္စာဖြင့်ပေါ်လာပြန်တယ်မပေါ်လာဘူးလားပေါ်လာပါဘူးညာကျသတိဌာနထောင်ညဗရကဓမ္မတို့တရားမများသေးပါဘူးဒီကန္နာဤကိုစောင့်ကြည့်လို့ရှိရင်ခန္ဓာကပြောပါလိမ့်မယ်ပြောရင်ခင်ဗျားတို့ကအနိစ္စနဲ့သင်္ခါရအကြီးပဲသူပြောလိမ့်မယ်မှန်ပါပါခန္ဓာကဘယ်လိုပြောမလဲအနိစ္စနဲ့သင်္ခါရခန္ဓာကဒါပဲပြောကြရရှိတယ်ဝေဒနာပေါ်လာတယ်ဆိုဝေဒနာကလည်းဝေဒနာပါလို့သူမပြောတော့ဘူးပထမတော့ဝေဒနာပဲနောက်ကြတော့သူဒီပျက်စီးသွားပါပြီနောက်တခါစားထုတ်လာပြန်တော့အွန်တဲ့ဝေဒနာတစ်မျိုးပေါ်လာပြန်တာပဲဒါပြန်ဝေဒနာပြက်ဝေဒနာစားထိုးတာကိုမြင်ကြည့်စိတ်ပြက်ပြီးစိတ်စားထိုးတာကိုရုပ်ပြက်ပြီးရုပ်စားထိုးတာမြင်ကြည့်မြင်ကြည့်လိုက်တဲ့အခါကျတော့ကာယေသဘာဝံဝိရိတ်တဝါနာကာယေကိုယ်သဘော၌သဘာကာယသဘာဝကိုဤသဘောဝါကိုရှိကို၌ရှိတဲ့သဘောတွေဝိရိယဝါနာဩအနိစ္စနဲ့သင်္ခါရသာရှိတယ်လို့သိခြင်းကြောင့်ဒုက္ခသဒုက္ခဤအန္တံအဆုံးဖြစ်တဲ့နိဗ္ဗာန်ကရိတ္တိတ္တိကရိတ္တိမင်းတို့သေသေးချာချာမြင်ပါလိမ့်မကွာသူသဘောသာသိရင်နိဗ္ဗာန်သိတော့မယ်သူသဘောသိရင်နိဗ္ဗာန်သိတော့မယ်အဲ့ဒါသူကတော့ဉာဏ်ကျဲတဲ့ပုဂ္ဂိုလ်မဟုတ်ဘူးပါရင်ခက်ချင်းချင်းဟောလိုက်နော်တို့တော့ကျွတ်ကားဒီထဲမှာညာနေနေတဲ့ထဲမှာသူသဘောသိတော့မုန်းနေမယ်မုန်းတဲ့အခါကျတော့မလိုချင်တဲ့ညာလာလိမ့်မယ်ဒီကောင်ဒါရီကလာတယ်ဒီလိုလာမှသာရင်ဆုံးသွားမှာမို့လားဟုတ်ပါပါ gain ဒါဖြင့်ဓမ္မတွေဒီနေ့ဥပဒနာရှုနည်းကိုခန္ဓာ၅ပါးကိုဘယ်ဟာရလို့မဟုတ်ဘူးစောင်းတာကြည့်နေပြီးပေါ်ရာကိုသာလိုက်လိုက်ပါတော့ဟုတ်ပါပါရရင်ရတဲ့နေရာလိုက်ပါဗျာရတဲ့နေရာမှာအော်ဒါလေးကခုမှပေါ်လာတာပဲ။ဟောပြောက်သွားပြန်ပြီ။ခုမှပေါ်လာသည်။ဒကာဓမ္မသူသင်္ခါရ။ပြောက်သွားတာသည်။အခုပေါ်လာပြန်လာသည်။အဲပြောက်သွားပြန်လာသည်။ကောင်းကျင်းနပ်။ကျင်းနပ်ပါ။စောင့်ကျင်ဒါနခုမှတပါလဲအားလုံးဒကာဓမ္မတို့ဘာမှတွေ့စရာမရှိပါဘူး။ဒီနှခုပဲတွေ့မှာ။ကျင်းနပ်ပလား။ကမ္ဘာတရားအမှန်စိတ်နော်မှန်ပါပါတကယ်ကိုဒကာရမတို့ဥပဒနာတွေတည်းမရှိတတ်ဘူးဆိုရက်ဘုန်းကြီးတို့ဒကာရမတွေကိုမရှိအောင်လို့တခါတော့ဘုရားရှင်မှာတိုင်တိုင်အေးရမှာပဲထိုင်ထိုင်ထိုင်ရင်တဲ့နေရာမှာထိုင်ရောက်ရှင်တဲ့နေရာမှာရောက်ပြီးခန္ဓာကိုယ်ဤသဘောကိုသာစောင့်ကြည့်နေစောင့်ကြည့်နေလို့ရှင်ပြက်ပြီးလို့လည်းပြောအစားထိုးပြန်ပြီလို့ပြောပါပြက်ပြီးလို့လည်းပြောပါအစားထိုးတယ်လို့ပြောပါဘယ်သူကပြောခန္ဓာကြောင့်ဒီခန္ဓာကြီးကခင်ဗျားတို့ပြောမှန်းသိပါလိမ့်မယ်လို့ဆိုတော့စောင့်ကြည့်နေလို့တပည့်ကြစောင့်ကြည့်နေတဲ့အတွက်ဒကာဓမ္မတွေပြောလိုက်တော့ဩဒီဒကာဓမ္မတွေကခန္ဓာကပြောလို့ရှိရင်ဩသူများပြောမဟုတ်ဘူးပဲဆိုပြီးကာလအနိစ္စနဲ့သင်္ခါရသာရှိတယ်ကွယောက်ျားမိန်းမရှာမတွေ့ဘူးကွဆိုတဲ့ဒိဋ္ဌိကလည်းခန္ဓာကပြောတော့ပြုတ်ဖြတ်သွားခန္ဓာကပြောတော့ဘယ်နဲ့ပြုတ်သွားအလုံးကရမလေးခန္ဓာကပြောလိုက်တော့မပြုတ်ပါနဲ့ဆိုလို့မရပါဘူးတဲ့အင်းဘယ်နဲ့များဖြစ်နေပါလိမ့်မလို့လို့လဲဝိဇိကိစ္စလည်းမလာဘူးပြည့်ရင်စားထိုးတာရှိမှာပဲသဘောကျပြည့်ရင်အစားထိုးတာပဲရှိနေတော့ဂရမတို့ပြည့်စီပြည့်တာကလည်းအနေစာအစားထိုးတာကသင်္ခါရသဘောကျအဲ့ဒီအစားထိုးတာလေးပြတ်သွားပြန်တော့အနိစ္စပဲရောက်သွားပြန်ရောဆိုတော့ဒကာရမတို့နောက်အစားထိုးပြန်တာလေးကဘာခေါ်ကြ။အဲဒီသင်္ခါရလေးကနောက်ပဲလန်းဆုံးပြန်။အဲဒီဒီအနိစ္စကိုဒကာရမတွေကညာနဲ့ရှောက်ကြည့်ပြီးအစားထိုးတာကြည့်လိုက်။အင်းပြည့်စုံသွားတာအနိစ္စကြည့်လိုက်။ထိုးခဲ့တော့ကြည့်တဲ့အခါကျတော့အဲ့ဒီဟာနောက်ဆုံးပိတ်ဒီအနိစ္စဟာအခုဒီတစ်ပတ်ဆုံးသွားပြီ။နောက်အနိစ္စကိုရှာမတွေ့တော့ဘူးဆိုတော့ဆိုရောက်လိမ့်မယ်အခုအနိစ္စတွေ့နေတယ်ပြတ်သွားတာပါခေါ်ကြအောင်နောက်ပြတော့အစာထိုးကလည်းမလာဥပါရင်ကြီးအင်းပြတ်တာကရောမလာပါဘူးအဲ့ဒီကဲတော့အစာထိုးတာလည်းမလာပြတ်တာလည်းမလာတော့ဘူးတေတံဥပါသမောသူခေါ်ဖြစ်သွားတေတံထိုးအစာထိုးသောတရားတွေဝါပြတ်တာတရားတွေဥပါသမောနှခုမရှိခြင်းသည်သူခေါ်နိဗ္ဗာန်ပဲကွာခန္ဓာကိုယ်ဆောင်ကြည့်တာနဲ့ပေါ်လာခန္ဓာကိုယ်ဆောင်ကြည့်လာတဲ့နဲ့ဘာပေါ်လာဥက္ကမပေါ်လာဆောင်မကြည့်တဲ့ပုဂ္ဂိုလ်မှာဖြင့်ဒီနှခုကိုမတွေ့တော့ကြောင့်ဒီနှခုအဆုံးဘယ်နည်းနဲ့မှရှာမတွေ့ဘူးဒီနှခုတွေ့ရင်ဖြင့်
ဒီနှစ်ခုအဆုံးတွေ့မှာပဲဒကာဓမ္မတော့နှစ်ခုမှနှစ်ခုရှိတာကိုနှစ်ခုမှမတွေ့တဲ့ပုဂ္ဂိုလ်အစားလည်းမတွေ့ဘူးအဆုံးလည်းမတွေ့ဘူးနှစ်ခုရှိတာကိုနှစ်ခုတွေ့တဲ့ပုဂ္ဂိုလ်ဒီအစားလည်းတွေ့မယ်အဆုံးတော့အဆုံးတွေ့မယ်ဆိုတာသဘောကျဒါဖြင့်ခန္ဓာကိုယ်ထဲမှာတကယ်ရှိတာကဖြင့်ဘယ်နှစ်ခုသာရှိပါလိမ့်သင်္ခါရနဲ့အနိစ္စပဲရှိပါပါလိမ့်ဒကာဓမ္မအဲ့ဒီသင်္ခါရနဲ့အနိစ္စကိုဒကာဓမ္မတွေကလိုက်နိုင်လောက်လိုက်ကြလိုက်တော့အဲသင်္ခါရတွေ့ကြီးတစ်ချက်အနိစ္စတွေ့ကြီးတစ်ချက်ဥက္ကမံတို့လိုက်ပါများတော့လေမှန်ပါဗျာအဲဒီနှစ်ခုကိုပဲဗျာတပည့်တော်ဖြင့်လိုက်ရတာလေတန်းနဲ့ကြာတာနဲ့ဒီနှစ်ခုကိုသင်္ခါရလည်းမတွေ့တော့ဘူးဗျာအနိစ္စလည်းမတွေ့တော့ဘူးဗျာဆိုတော့ဟောခန္ဓာရှိတာကအနိစ္စနဲ့သင်္ခါရရှိတာခန္ဓာမရှိတာသူတွေ့သွားပြီမှန်ပါဗျာခန္ဓာမရှိတာဘာခေါ်ကြလဲ။နိဗ္ဗာန်နိဗ္ဗာန်။အော်နိဗ္ဗာန်ဆိုတာဒကာရမတို့ကအစဆုံးမလိုက်လို့ခင်ဗျားတို့လမ်းလွဲနေကြတာကိုတကယ်တမ်းဆိုလို့ရှိရင်အနိစ္စနဲ့သင်္ခါရသာရှိတဲ့ဥစ္စာအနိစ္စသင်္ခါရသုံးအောင်လိုက်လိုက်မယ်။အနိစ္စသင်္ခါရကိုမုံအနိစ္စသင်္ခါရကိုမလို့ခြင်းဖြင့်အနိစ္စသင်္ခါရချုပ်ရမယ်။မှန်ပါဗျာ။ဒါဖြင့်အနိစ္စနဲ့သင်္ခါရချုပ်သွားတော့နိဗ္ဗာန်ဒီကားလို့ရှင်နိစ္စနိဗ္ဗာန်လို့လည်းဆိုပါသင်္ခါရချုပ်သွားသောကြောင့်အတ္တင်္ဂတနိဗ္ဗာန်လို့လည်းဆိုလိုက်ဒီမှာဒီနှလုံးကိုသိချာမှတ်ပါအနိစ္စချုပ်သွားရင်နိစ္စနိဗ္ဗာန်ပါသင်္ခါရချုပ်သွားရင်အတ္တင်္ဂတအဲသင်္ခါရမလာရင်အတ္တင်္ဂတနိဗ္ဗာန်ဖြစ်သွားတယ်ဒါဖြင့်အတ္တင်္ဂတနိစ္စနိဗ္ဗာန်ကိုခင်ဗျားတို့ဒီနှလုံးကနေပြီးလိုက်လိုက်လို့ရှင်ဖြင့်တဲ့ရှင်သာရိပုတ္တရာကမတွေ့မရှိပါဘူးကွာသေသေးချာချာရောက်ပါတယ်ရပါတယ်ဆိုတဲ့အကြောင်းကိုရေဝန့်စွာနဲ့သူကိုယ်တိုင်တက်လာတယ်လမ်းဖြစ်လေသောကြောင့်သူကိုယ်တိုင်တပါးသောပုဂ္ဂိုလ်တွေကဒီလမ်းကလိုက်လို့ရှင်ဖြင့်ဒီဆုံးတွေ့ရမယ်ကွာဆိုတာကိုတာဝန်ခံဟောရှာတယ်မှန်ပါပါဗျာရှင်းမလားရှင်းပါပြီအမှန်တဘောပါရနောဓမ္မတို့ကဲခန္ဓာကိုယ်ထဲမှာရှိတာကဘာရင်ရှိပါလိမ့်အဲရုပ်ကြည့်လိုက်ပြန်လဲအိဋ္ဌာနဲ့သင်္ခါရပဲရှိအနန္တိကြည့်လိုက်ပြန်အိဋ္ဌာနဲ့သင်္ခါရရှိတယ်ဆိုတော့ဒါလည်းသိတယ်ကဘယ်မှာဒိဋ္ဌိပြုတ်ပြီနော်မှန်ပါပါဘူးဒီကိစ္စကရှိသေးရဲ့မရှိတော့ပါဘူးခင်ဗျားရှိသေးရဲ့ရှိပါဗျာမရှိတော့ဘူးတည်းဆိုဒါခန္ဓာဤသဘောကဒါကိုလို့ဆိုတာသိနေတော့ဘယ်နဲ့ဖြစ်ပါလိမ့်မလို့လာသေးရလားမှန်ပါဘူးခန္ဓာသဘောကဒါပဲမဟုတ်လားမှန်ပါပါခန္ဓာသဘောကအနိစ္စနဲ့သင်္ခါရလှည့်နေတာရှိတာမှန်ပါခန္ဓာသဘောကဘာပါလိမ့်မှန်ပါပါဘူးအနိစ္စနဲ့သင်္ခါရပဲလှည့်နေတယ်ဆိုတာဒကာဓမ္မတွေမှတ်ထားကြမှာဒီအနိစ္စနဲ့သင်္ခါရကိုထပ်ပြန်တလဲလဲပြောတာဒီကရုဏာဘူလို့လို့အောက်မကြပါမှန်ပါဝေဒနာပြည့်ရင်ဝေဒနာသာထုပြတ္တာအနိစ္စာသာထုရသင်္ခါရသင်ညာပြည့်ရင်ညာပြတ္တာကနိဗ္ဗာန်ပါအသာထုရကနိဗ္ဗာန်ပါအဲစိတ်ပြည့်ရင်နိဗ္ဗာန်ပါအဲပြတ္တာကနိဗ္ဗာန်ပါအသာထုရကနိဗ္ဗာန်ပါကဲဒကာရမခန္ဓာကိုယ်ရင်ဒီနှစ်ခုတည်းမှတပါးတော့ဘာမှရှိဘူးတဲ့ပြတ္တာရဲ့အသာထုရရဲ့ဒါပဲရှိတယ်သဘောကျဩဒါဖြင့်ခန္ဓာကြီးပြိစ္ဆာသမုပ္ပါကပြလိုက်စားထိုးလိုက်ပြလိုက်စားထိုးလိုက်ပြလိုက်စားထိုးလိုက်မိကောမဆုံးမမဆုံးပေါ့ဗျာအဲ့တော့ဘယ်နဲ့ကြောင့်သူမိကောမဆုံးမမဆုံးခန္ဓာကြီးဖြစ်နေပါလိမ့်မလို့ဆိုတာဩဒကာဓမ္မတွေကဒီပြလိုက်စားထိုးလိုက်ကြီးကိုပဲကျိန်ဖန်များစွာဖြစ်ရပါလိမ့်ဤလို့ခင်ဗျားတို့ကဆုတောင်းတာလူကျိန်ဖန်များစွာဖြစ်ရပါလိမ့်ဆိုတော့ပြလိုက်စားထိုးလိုက်ကျိန်ဖန်များစွာဖြစ်ရပါလိမ့်နတ်ကျိန်ဖန်များစွာဖြစ်ရပါလိမ့်ရှင်ရရသာသနာ့ရှင်ပါရသောဖြစ်အောင်အမလေးဒကာဓမ္မတို့အနိစ္စနဲ့သင်္ခါရတလဲလဲလဲပြီးဒီကရဘယ်တော့မှအနိစ္စဤချုပ်ရအနိစ္စနိဗ္ဗာန်သင်္ခါရဤချုပ်ရအတ္တင်္ဂတနိဗ္ဗာန်ဘယ်တော့မှမရောက်ပါလို့ဤလို့တောင်းထားတာဟုဗျာဘောလားဟုတ်ပါဘူးဘယ်တော့မှမရောက်အောင်တောင်းထားတဲ့ဒကာဓမ္မတွေဤအမှားတော်ဘုံအကြီးစားကိုတွေ့ကြပါလားတွေ့ပါတယ်ဒါလည်းအယုတ်ဆိုးပါလားခင်ဗျားတို့ဥပါရံတိတ်အယုတ်ဆိုးခဲ့တယ်ဗျာ။ဒီဟန်ကြီးဆုံးမကိုသူတို့ကြောက်နေတယ်။ဘာဆုံးမကြောက်နေလဲ။အနိစ္စနဲ့သင်္ခါရဆုံးမကြောက်နေ။အနိစ္စလည်းခဏခဏသေဘောဝင်ရပါလိမ့်။ဟုတ်လား။သေစရာထဲလည်းခဏခဏဖြစ်ရပါလိမ့်။သေလည်းသေရပါလိမ့်။သေစရာထဲလည်းဖြစ်ရပါလိမ့်။မတောင်းကောင်းမှုသည်သူ။ရိမ့်မေဗလား။သေလည်းသေရပါလိမ့်။သေစရာထဲလည်းဖြစ်ရပါလိမ့်။သေစရာထဲလည်းခဏခဏဖြစ်ရပါလိမ့်။ခဏခဏဖြစ်ပြီးခဏခဏသေရပါလိမ့်။တောင်းကောင်းတဲ့ဆူလားမတောင်းကောင်းတဲ့ဆူလားတောင်းကောင်းတဲ့ဆူပါဩယူရက်ကတန်လိုက်တဲ့ဖြစ်ချင်းမှာမပြောပါနဲ့တော့
ခမကြီးတွေရွေးချက်လေမှန်ပါမှန်လားဗျာမှန်ပါဗျာအဲ့ဒါမသိသေးတော့ဘုန်းကြီးကဒကာဓမ္မတွေဒီလိုတရားတွေရမြတ်တွေဆွဲရလန်တရားတွေမနာဘူးတဲ့တွေ့ဘုရားရှိမသွားရဒီဟာတွေများအချိန်ချင်းသွားပြီးဒီကလာဖြစ်ပြရစီဆိုတော့ဆိုဥပါရင်အလွဲဆိုကြည့်ပြရည်တယ်မှန်ပါဗျာကဲကတည်းကြည့်ပြမကြည့်ပြစမ်းစမ်းပြကြည့်ပါဗျာသူတို့တောင်းတဲ့သူကသေချာစဉ်းစားပါအသေးတဲ့ခဏခဏဖြစ်ပြီးကလာသေပွဲလဲခဏခဏတွေ့ရပါလိမ့်အသေးတဲ့ဖြစ်ပြီးသေပွဲခဏခဏတွေ့ရပါလိမ့်ဘုရားမောင်တိဗေထားပဲရဒါရရပါဗျာအသေးတဲ့ခဏခဏဖြစ်ပြီးတဲ့ကလာသေပွဲခဏခဏတွေ့ရပါလိမ့်အမှန်အချိန်မဆိုင်ရင်ဘုရားတို့ကခဏခဏမသာဖြစ်ခြင်းနဲ့အိဗယ်မျိုးပါတယ်မှန်ပါဘူးလားမှန်ပါဗျာသို့ဘူးလားအယုတ်ကမှန်ပါဗျာအဲ့ဒါဒီကားလဲဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ဝိပ္ပန္နတာဆိုတဲ့ယူတဲ့ဓာတ်ချက်မိမှန်ပါဗျာကိလေသာယူလိုက်တာဥက္ကမဒါတွေစုတောင်းချလိုက်မှန်ပါဗျာမတည်ယူလိုက်တာအဝိဇ္ဇာယူလိုက်တာလေဒါတွေစုတောင်းချလိုက်မှန်ပါဗျာသေတယ်ခဏခဏဖြစ်တယ်သေဖို့ခဏခဏတွေ့ရပါလို့ဒီဘလောက်များဆိုးသွားလဲဆိုးပါဗျာသေတယ်ကဲခင်ဗျားတို့အခုတော့ဗဇက်ဆက်ဆဲလို့ကိုမကောင်းဘူးဟုတ်ဗျာကြီးတော့ချဲ့တာကတော့ဆိုမဆိုးပါဘူးလားအဲ့တော့ယောက်ျားကခန္ဓာကိုသုံးသပ်ကြည့်ပါဆိုလို့သုံးသပ်တော့မှလေဒီသေးပွဲနဲ့သေးတယ်ဟာခဏခဏဆက်လက်နေတယ်ဆိုတော့ဘောလားမဘောလားဘူးလားကဲဦးကကျင့်တ်ဗလားကဲကဲဒါပြန်ဒကာဓမ္မတွေနိဗ္ဗာန်ရောက်ခြင်းလို့ရှိရင်ဖြင့်နိဗ္ဗာန်ဆိုတာကသေတယ်လည်းမရှိဘူး။သေခြင်းသေတယ်သေတာလည်းမရှိတော့ဘူး။မှန်ပါဗျာ။သဘောကျလား။ဒါဖြင့်သေတယ်လည်းမရှိဘူးနော်။သေတယ်မရှိတဲ့သေတဲ့ကိစ္စကောမရှိပါဘူး။ဒါဖြင့်သေတယ်လည်းမရှိသေတဲ့ကိစ္စလည်းမရှိတာဘာခေါ်ကြလဲ။နိဗ္ဗာန်ပါဗျာ။ဟောနိဗ္ဗာန်ဆိုတာဒါကိုဥက္ကမောင်ရေနိဗ္ဗာန်ကျင့်တ်ပါလား။ကျင့်တ်ပါဗျာ။သေတယ်လည်းမရှိသေတာလည်းမရှိဘူး။အဲသေတဲ့ကိစ္စလည်းသတ်သိသဘောကျလား။သေးတယ်လည်းမရှိသေးတဲ့ကိစ္စလည်းဇတ်သိမ်းတာဘာခေါ်ကြ?သိပါပါဘူး။ gain ဥပါဒဏ်ကပါဠိနဲ့သာမှတ်လိုက်တော့တေတံထိုအစားထိုးသောတရားအနိစ္စတရားတို့ဤဘူပါဒမောမရှိခြင်းမရှိသောနိဗ္ဗာန်သည်သူခေါ်ချမ်းသာ၏။ gain ပလား?ဥက္ကမော gain ပလား? gain ပါ။သေးတယ်ရောသေးတဲ့ကိစ္စရဲ့ချုပ်ဆုံးတာဘာခေါ်ကြ?သိပါပါဘူး။ gain ဒါပြန်နိဗ္ဗာန်လည်းရှင်းသွားတော့ဒကာဓမ္မတို့ခန္ဓာကိုယ်ကိုဆောင်ကြည့်လိုက်တော့မှသေတယ်ရသေတဲ့ကိစ္စရသွားသွားတွေ့မှန်ပါဘူးတွေ့တဲ့အခါကျတော့မှညာကထက်လာပြီဒါကြီးဖြစ်မကြည့်ရင်တော့ပါဘူးဆိုပြီးနိဗ္ဗာန်ညာထိုးတက်လာထိုးတက်ပြီးကြလားဒီဟာကြီးနဲ့ဖြင့်နေလည်းမနေခြင်းလို့လည်းမလို့ကျင်တော့ဘူးဆိုတော့မဲ့ညာတခါတည်းမဲ့ခင်ရှစ်ပါးအပြည့်စုံတက်လာလို့ရှင်ဖြားဆိုဒီသေတယ်ရသေတဲ့ကိစ္စရုပ်သိမ်းသွားအဲ့ဒီမှာယောဂီပုဂ္ဂိုလ်ကကျွတ်ဖတ်လော့ဖတ်ခန္ဓာလည်းမရှိတော့သေးရခန္ဓာလည်းမရှိဘူးသေတာလည်းမမြင်ရတော့ဘူးဖတ်အခုမှပဲအဲအသေးလွတ်သေးတယ်လွတ်နေပဲနေရပြီတော့လေဆိုပြီးဒီမှာတခါလေတဲ့ပြစ္ဆကနာဝိသီတွေကြပြီဥပါဒံသိဝန်တာပြလိုက်မှန်ပါဘူးရှင်းမလားရှင်းပါဘူးကောင်းပြီဒါဖြင့်အားလုံးကဓမ္မတို့ဒီနေ့နိုင်ဘက်ကျော်သွားပြီနိုင်ဘက်ကျော်သွားတာသဘောပါကြမှန်ပါဘူးလုတ်ကောလုတ်တတ်ကြမှန်ပါဘူးအိမ်ကျရင်ဘယ်လိုလုတ်ကြမှာရှိကူးမယ်ခန္ဓာသာအဲနေရာကြိုက်တယ်နေရာကြိုက်တယ်ခန္ဓာသာစောင့်ကြည့်စောင့်ကြည့်နေတာစောင့်ကြည့်တော့ဖြတ်ဆိုပေါ်လာတယ်ကသေတယ်ပဲဟာအဲဒါလေးပြောက်သွားတဲ့ခါသေတဲ့ကိစ္စဂျုံသွားခါဒါသာပဲကြည့်လိုက်တဲ့ဘိသတ်တော့ဖြစ်ပြီးပြက်သွားတာပဲသဘောကျအဲ့ဒါလေးတွေ့တော့ဩငါပဲအရှင်မြတ်နိဗ္ဗာန်ရောက်မှာပါလိမ့်မလို့ဆိုဩဒါသာစိုက်ကြည့်နေနိဗ္ဗာန်ရောက်ဖို့ရကခင်ဗျားတို့ဓမ္မကခင်ဗျားတို့ကိုနိဗ္ဗာန်ကအာယုံဖြစ်နေသူကဆွဲပြီးဒီကရခင်ဗျားတို့ခေါ်ပါလိမ့်မယ်ခင်ဗျားတို့ကဒါကြည့်မှုလို့ပဲလုပ်နေပါအဲဒါကတည်းဘယ်လိုလုပ်နေရလဲကြည့်မှုလို့အင်းသေးတယ်ပေါ်လာတယ်နဲ့သေးတဲ့ကိစ္စကြုံလာတာကြည့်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 နေမှတန်းနဲ့ညံသည်ဥကထက်လာလိမ့်မလို့မထက်ပဲဘူးလားထက်လာလို့ရှင်ထက်ကြောင်းဘယ်လိုသိရမလို့ဆိုဘောသေးတယ်လည်းမဖြစ်ချင်ပါဘူးသေးတဲ့ကိစ္စလည်းမကြုံညင်ပါဘူးဒါကြီးကြီးနေရတာကိုလွန်လာပါပြီဆိုတော့မုံညံနေမလာပဲဘူးလားမှန်ပါဗျာအဲလာလို့ရှိရင်လည်းဆရာသမားကဒကာဓမ္မတို့ဆက်လက်တတ်ရှိမုံမိမဲ့ခင်ဗျားတို့ကကိလေသာကြံသေးတယ်တကယ်မုံတာမဟုတ်သေးဘူးသာမုံသမီးမုံလောက်နေတော့နေရာမချသေးဘူးသာမုံသမီးမုံဆိုတာကနေနေငိုင်းပေါ်သွားတော့ဆွန်ညာတယ်ဘေးကနေလှည့်ပြီးလက်ဆောင်ထိုးသေးတယ်မှန်ပါဘူးဥက္ကမမထိုးရဘူးလားမှန်ပါဘူး
အင်းဒီလိုဘုံနဲ့ပြည့်ဒါလို့ပဲတော်ပါမလို့လူရတဲ့ရှင်ရတဲ့ရှောင်းတာရှေ့တင်တာနင်ချရဲကိုရလက်လိုက်ထုတ်ပေးတဲ့အမုံမျိုးကြတော့လဲဥပါရနေရချက်ပါမကြပါဘူးအဲ့ဒီအမုံမျိုးဖြစ်နေသေးလို့ရှင်းရင်လဲကျွတ်လွတ်တဲ့သဘောခန္ဓာကြီးကချုပ်ငင်းရုပ်သိမ်းသွားမယ်မဟုတ်သေးဘူးဆိုတော့ဥပါဒေရှာမှတ်ပါမကြပါဘူးရှင်းမလားရှင်းပါတကယ်ကိုမင်းနဲ့တော့ဖြင့်သေကန်းရှင်ကမ်းမှဖြင့်မင်းရတဲ့နေကစပြီးဒီကလာတို့မှဖြင့်ဘေကကလာမသေးတဲ့အဖြစ်ကလည်းမလွတ်ခဲ့ဘူး။သေးတဲ့ကိစ္စကလည်းမလာမပြတ်ခဲ့ဘူး။သေးတဲ့အဖြစ်ကလည်းမလွတ်ခဲ့ဘူး။သေးတဲ့ကိစ္စကလည်းမပြတ်ခဲ့ဘူး။ဒီမှာပြတ်သေးရဲ့။ပြတ်ပါဘူး။အဲ့ဓာရီသေးချာရှိတော့မှတော်ပြီတော်ပြီ။မင်းမရှိတာသာကြိုက်ပါတော့တယ်လို့ဆိုတဲ့ညံစစ်လာတော့မှဥပါရင်ရတေသံဥပသမောတုခောဖြစ်မှာ။မှန်ပါဗျာ။တေသံတို့ဖြစ်တတ်တဲ့တရား။ဝါစားထိုးရတဲ့တရား။ချုပ်ဆုံးရတဲ့တရားတွေအနိစ္စတရားတွေဝိပါဒမမှန်နှစ်ခုသုံးချုပ်တဲ့နိဗ္ဗာန်ဒီနိဗ္ဗာန်ဆိုရင်ဒီခုလုံးမရှိတာသူခေါ်ကချမ်းသာဆုံးပဲกว่าလို့ခင်ဗျားကခေါ်လိုက်ဒီနှစ်ခုချုပ်မှဒီနှစ်ခုချုပ်တာကိုနိဗ္ဗာန်အဲ့ဒီနိဗ္ဗာန်ဒကာဓမ္မတွေအချမ်းသာဆုံးအစ်စ်လို့မှတ်လိုက်နှစ်ခုချုပ်တာပါခေါ်မရှိဘူးသာသာသာနှစ်ခုချုပ်တာနိဗ္ဗာန်ပြောပါဦးနှစ်ခုချုပ်တာကနိဗ္ဗာန်အဲ့ဒီနိဗ္ဗာန်မှသူခေါ်ဆိုတာကချမ်းသာတယ်နှစ်ခုချုပ်တာသည်နိဗ္ဗာန်အဲ့ဒီနိဗ္ဗာန်ဟာဘာဖြစ်လဲအဲချမ်းသာကိုနိဗ္ဗာန်လို့သွားမိနှစ်ခုချုပ်တာကမှနိဗ္ဗာန်ရှင်းမလားကဲဥပါရစေတတ်ကြဒါဖြင့်ဒကာဓမ္မတို့ဝိပဿနာဥပဒနာဆိုတာဘာလဲဘယ်လိုများလုပ်ကြမှာဆိုတာဖြင့်ယနေ့တော့ဖြင့်ရှင်းသွားခန္ဓာ၅ပါးကိုစောင့်ကြည့်လိုက်တဲ့အခါကျလို့ရှင်းဖြင့်ခန္ဓာကဘယ်လိုများပြောလို့ရှိပါလိမ့်မိစ္ဆာပြတ်တာအစားထိုးတာ तू ကပြတယ်ဒကာဓမ္မလည်း तू ကဘယ်လိုပြမလဲပြတ်တာနဲ့အစားထိုးလားကြီးပြမလဲဒီပြင်ဘာမှမပြဘူးယောက်ျားဖြစ်နေလည်းမပြဘူးမိန်းမဖြစ်နေလည်းမပြဘူးချမ်းသာနေလည်းမပြဘူးဆင်းရဲနေလည်းမပြဘူးဘာလို့ကြီးပြမလဲလို့ဆိုတော့ तू ပြပုံရှင်းရကာရကိုပြတ်တာရဲ့အစားထိုးတာရဲ့ဒါပဲပြပါလိမ့်မယ်ရှင်းမလားအဲ့ဒါလေးကိုဒကာဓမ္မပြပြမီအစားထိုးပြမီပြပြမီအစားထိုးပြမီဒီလိုသာကြည့်နေလို့ကြည့်ကြည့်ကြည့်နေရင်မတတ်နဲ့ပဲဒီပြက်တာနဲ့အစားထိုးတာလဲအင်းပြက်တာကလည်းမိမိသေးတာပဲအစားထိုးတာလည်းမိမိပဲသေလို့အစားထိုးပြန်တယ်ဘာကြအဲ့တော့ဒကာဓမ္မတို့အမတန်ဆိုးရတဲ့ဖြစ်စဉ်ကြီးဆိုတာဖြင့်ဥက္ကမောအပေါ်ကြီးပေါ်ပါဘူးဖြစ်စဉ်ကဘယ်နဲ့နေလဲဆိုးပါဘူးဆိုးရနော်ခင်ဗျားတို့စင်္ကြာကြည့်ကြပါတကသစ်တို့ကမြတ်ရှိတို့ဒါတွေဒီညာကိုသာမရဘူးဆိုလို့ရှင်ဖြင့်ငါးပြည့်ဖမန်တရားပါလေရှိပ်ပြည့်ဖမန်တရားပါလေဆိုဖြစ်လို့ဖြစ်ရပါလေသေရတရားပါလေပါတယ်ဗျာမှန်ပါပါမပါဘူးလားတောင်းကောင်းမတောင်းကောင်းမှန်ပါပါလူပြည့်ဖမန်တရားပါလေတောင်းကောင်းရလားမှန်ပါအဲလူပြည့်ရပါလေဆိုတော့စားထိုးတာတောင်းရင်တော့သေဘောကတော့ပါတော့မှာမှန်ပါမပါပဲဘူးလားအဲ့တော့အစားထိုးတာမတောင်းမှသေဘဲလို့မယ်ဒီကမှာပါတယ်လို့အစားထိုးတာမတောင်းမှသေဘဲလို့ရှင်းမလားအဲ့တော့တရားဓမ္မတွေကဒီတရားအထုတ်တာကဒီတရားဘာလူလူဘာတန်တာဘာမှမဖြစ်ကျင်ကြပါနဲ့ဆိုတော့ဘုန်းကြီးကကန့်ကွက်ဘာမှမဖြစ်ကျင်ပါနဲ့ဖြစ်ကျင်လို့ရှင်သိကျင်သိကျင်သိရပါလေဦးမဖြစ်ခြင်းအဲဖြစ်ခြင်းတရားပါလေဥမေဆိုတာကတော့ဖြင့်အထူးတလဲပဲစဉ်းစားထားပါဩဒါကြောင့်ဘုရားသခင်ကိုရမကြီးကအကျင့်ပုဂ္ဂိုလ်ဒီတန်ရုပ်ပါဠိတော်မှာဥက္ကမဖတ်ဆံဖြစ်ခြင်းအကျင့်ပုဂ္ဂိုလ်ဒီဖြစ်မှုကိုလို့ရှိချိုပုဂ္ဂိုလ်ဒီယောဂစုတောင်းတာပဲအသေးစုတောင်းတာပဲဟောဖြစ်မှုစုတောင်းတဲ့ပုဂ္ဂိုလ်ကယောဂစုတောင်းတာလေအသေးစုတောင်းတာလေပြမှုစုတောင်းတဲ့ပုဂ္ဂိုလ်ကယောဂစုတောင်းတဲ့ဆိုရဲဒီကံလာကိုကြီးကလည်းတကူလုံးကယောဂတဲ့ကြီးကူဗျာကြောက်ပေါက်တော့ဘယ်နေရာမျက်ကြံသေးတယ်ဖြားတဲ့နေရာဖြားတဲ့ခါကျတော့ခြေဖြားတယ်ဖြားတယ်လို့ဆိုတော့တကူလုံးများဖြားကြတယ်အဲ့ဒါကြောင့်ဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကယောဂစုတောင်းတာရဲ့အသေးစုတောင်းတာရဲ့ဒါပဲကွာလို့ဘုရားကတန်ရုပ်ပါဠိတော်သေချာဟောပါတယ်ဒါကြောင့်အဖြစ်ရှိလို့ရှိရင်ဒကာဓမ္မတို့အသေးကလည်းရှိရမှာဖြစ်နေတော့ဒကာဓမ္မတို့တိဥ္စံနင်းနေမှာနှုတ်ပြတဲ့မှာတဏှာကခိုင်းတဲ့တော့မလုပ်လိုက်ပါနဲ့လို့ကန့်ကွက်လိုက်တယ်တဏှာခိုင်းတယ်လို့ဘာဖြစ်ညာနင်းလှူတာနဲ့တာမဟုတ်ဘူးအဲ့ဒါနင်းနေကြလို့ရှင်ဖြင့်နိဗ္ဗာန်မရပြီ
နင်ဘာဖြစ်မှမသိဘူးအဲ့တော့နင်ဒီရှင်းနေမှာဆိုရင်လည်းဆိုပြီးတဏှာကရှင်းနေမှာဆိုရင်လည်းဆိုပြီးမှရှင်းရခိုင်းတယ်ဆိုပါဘုရားဆိုရင်လည်းတော့ဗါတဲ့ရှင်းနေမှာဆိုရင်ပြီးတော့ဗါအလုပ်ခိုင်းတယ်ရှင်းရခိုင်းဘူးဒီကရမတွေကပါမှမပါပဲဘူးရှင်းရမှာဆိုရင်လည်းဆိုပြီးရှင်းရတယ်လည်းတွန်းချလိုက်တယ်ဒီလိုမလားလို့ရှင်းလိုက်တဏှာကပြောမှာဖယ်တွန်းရလိမ့်မလို့မပြောပဲရင်းမင်းမလားကိုင်းဒကာရမတွေခင်ဗျားတို့ကောက်ကြစ်တဲ့ထင်တဏှာတော့ကောက်ကြစ်တာမရှိဘူးလိန်လီတတ်တဲ့ထင်မှာတဏှာတော့လိန်လီတတ်တာရှိမရှိဘူးအမှန်တန်ကြောက်เสียကောင်းတယ်ခင်ဗျားတို့ရှင်မဝင်လာတော့ငါတော့ကိုတဏှာလောဘလေးကဝင်လာတဲ့ခါကျလို့ရှင်ကျုပ်လာပြစီဆိုတော့ငါတော့ခင်ဗျားတို့အနုညုတ်ဒကာရင်ခေါင်းရှုပ်ဝင်လာတော်တော်ကြာကြာရင်ဒီပုဂ္ဂိုလ်အတွင်းလိုက်ရောက်ပေါ်ဒီပုဂ္ဂိုလ်ခင်းတယ်လို့ခြေလေပြစ်တာတဘောကြတဏှာလာခြင်းခါတော့မှာတော့ခေါင်းရှုပ်အဲခေါင်းရှုပ်ပြီးဝင်လာသူဝင်လို့လေသူရဲ့အတွင်းရောက်ပါရောကိညာပုဂ္ဂိုလ်ကိုဒကာရမတို့တခါတည်းပဲဓမ္မဆိုင်အောင်သံဃာထဲမှာအသိပွဲတွေနှွက်ခိုင်းတော့တာပဲဘာလို့ကြောက်เสียကောင်းနေဦးခင်ဗျာဟုတ်ပါဘူးပေါ်ဗလားဒါကြဒကာရမတို့ဒါလည်းတန်ရုပ်ပါဠိတော့ပဲဆရာမရှိတပည့်မရှိအောင်ကျင့်ရမယ်ဆိုတာဒါပဲသူကဗြဟ္မတော့လာတော့ကတပည့်ဖြစ်နေလားတော့ကြဆရာလုပ်ပြီးစီမံသွားတာလေ။တပည့်ကြလာတော့ကတော့တပည့်ဖြစ်နေလာခဲ့တယ်အတွင်းနေပြကြီးပဲကျွတ်ဝင်နေပြကြီးလို့သူကငကောကိန်းနေတာမဟုတ်ပဲကောဗျာ။အဲအကြောင်းလိုက်ချိန်မှာဖြတ်ခနဲ့ပေါ်လာတာ။အဲတော့ငကောကတော့လာပြကြီးပေါ့ဗျာ။နောက်ရောက်တင်တဲ့တွင်နေတယ်အဆိုးကြီးစီမံလာတာ။ရောက်တင်တဲ့တွင်နေတယ်အဲဒါခင်ဗျားတို့ကလည်းအဲဒါလေးမှမရှိရင်မခက်ဘူးလားဆိုတာမျိုးကလည်းတော်တော်သုံးမြင်ရတယ်နော်ဒီကိစ္စမှာဒီလောဘလေးနဲ့ဒီလိုလေးပြောလိုက်လို့ဒီလိုလေးရောင်းလိုက်မိလို့ဒီလိုလေးဝယ်လိုက်မိလို့ဒီလိုလေးစားနေရတာပေါ့အမလေးစားတဲ့ဒုက္ခကို तू ပေးတာလို့မသိဘူးသဘောကျစားတဲ့ဒုက္ခ तू ပေးတယ်လို့သိရလားဒီထဲမှာ तू ခိုင်းနေလို့ဦးဇင်းသူကြီးတိုးလာတာကလည်းမသိအောင်ဖုံးပလိုက်တေကန်ကြီးဖြစ်တာလည်းမသိအောင်ဖုံးပလိုက်ဒါကြောင့်နဲ့ကျေးဇူးခံစားရတယ်။ဒါကြောင့်နဲ့ကျေးဇူးခံစားရတယ်။ဒီပြန်ဥရှင်သုတ်သိရှင်သုတ်ကကနေပြီ။သူကကျေးဇူးခံစားရတယ်ပြောတော့ရှိသေး။ရိမ့်မိလား။ဘလောက်အယုတ်ဆိုးအကြီးတန်ပေးရကခင်ဗျားတို့ကိုနိုင်ချက်ကောင်းတယ်ဆိုတာဖြင့်ဥပဒေရိမ့်မိတော့ပါ။ရိမ့်မိပါဗျာ။ရှင်းမလား။ကောင်းပြီ။ဒါဖြင့်ဥပဒနာရှုတတ်ကြပါလား။ရှင်းပါဗျာ။ဩဥပဒနာရှုဆိုတာဓမ္မတို့ခန္ဓာကိုစောင့်ကြည့်တယ်လို့ပါလား။ရှင်းပါဗျာ။စောင့်ကြည့်ပါတွေ့မယ်ထင်ကြ။ရှင်းပါဗျာ။အစားထိုးတာရဲ့ပြက်တာရဲ့တွေ့ရောက်ကြမိမ့်မှများအဲတွေ့ဖို့မတွေ့ဘူးအစားထိုးတာနဲ့ပြက်တာပဲအင်းဒါဖြင့်လည်းအစားထိုးတဲ့တရားကလည်းဘယ်နှကြောင့်အစားထိုးတာတော့လို့မေးလို့ရှိရင်ပြည့်ဖို့ရအစားထိုးဒကာဓမ္မတွေကိုပြောင်းရွှေ့ချက်တွေစဉ်းတာပြောင်းရွှေ့လေးရှိတိုးတိုးလာတာဟာအပြတ်ခံရင်လို့ပဲဥက္ကမဘာရုံးလဲအပြတ်ခံရင်လို့ပဲပြောင်းရွှေ့ကိုနောက်ကနေတွန်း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 ပြီးဒီကလည်းဆက်ကတွန်းနေဖြစ်စေလူကထိုးသွင်းနေဖြစ်စေဥပါရင်ဒါဘာဖြစ်ချင်လို့ပါလိမ့်နော်တတုံးကြီးဝင်ကြီးဆက်ကနေတွန်းလိုက်တော့တတုံးကြီးကရှေ့တိုးတိုးတိုးတဲ့လာတာလွှားပြခံရင်လို့သဘောကျအဲလွှားပြခံရင်လို့ဆိုတော့ဒကာဓမ္မတို့အမတမကြောက်ရှာမကောင်းဘူးအဲ30ဘုံမှာတဲ့ဒီတိုင်းရှိတယ်လို့သာဆုံးဖြတ်ချင်ချပါတော့အမှန်ပါဘုရားအစားထိုးတာဒီကားလဲဆိုလို့ရှိရင်ကံစိတ်ဥဒ္ဓဟာရတို့ပေါ့ဗျာအာယံဒွာရတို့ပေါ့ဗျာအင်းဖြတ်ချလိုက်တာကတော့ဗျာအနိစ္စညာကအနိစ္စသဘောကတခါလဲအနိစ္စဓာတ်ဆက်ကြီးကဥက္ကမောင်ရေအကုန်ဖြတ်ချလိုက်မှန်ပါဘုရားသဘောကျတယ်ခဲတော့အနိစ္စဓာတ်ဆက်အောင်မှာပဲဖရာတောင်ဝိညာဉ်ပြောင်းသွားရှာတယ်မှန်ပါဘုရားဖရာတောင်ဝိညာဉ်မပြောင်းသွားဘူးလားမှန်ပါဘုရားအဲ့ဒါကြောင့်30ဘုံကြီးကဘုံကြီးခဏခဏဟောတယ်တရားဓမ္မတွေကြားဘူးလေနော်30ဘုံကြီးကလွှားစေယုံကြီးနဲ့တူတယ်လို့ပြောလိုက်တရားဓမ္မတွေခန္ဓာကိုယ်အသက်တုံးကြီးနဲ့တူတယ်လို့ပြောလိုက်ဘုံကြီးစကြီးကခမရတော့ကိုဥရိယဆိုတဲ့ဘုံကြီးစကြီးကထိုးပေးတာနဲ့တူတယ်ဝရဆိုတဲ့လွှားစားကြီးကဖြတ်တဲ့နဲ့တူတယ်30ဘုံကြီးကလွှားယုံနဲ့တူတယ်နော်အဲစားထိုးတာဒီကားလို့ဆိုလို့ရှိရင်ခမရတို့ကြီးလူကောင်းလူကောင်းကိုဥရိယကစားထိုးပေးလိုက်လူခန္ဓာကြီးကိုဝရဆိုတဲ့လောသောကြီးကဖြတ်ချလိုက်။ဒါရင်သုံးတွေဘုံဘယ်လွှားရုံကြိုက်တုံးမေး။ဘာဖြစ်လို့တော့ဆိုဝင်ကြီးဆက်ကဒီလွှားရှိရထိုးပင်ကျွတ်ခန္ဓာကိုအသိသုံးဖြင့်အင်းကျွတ်ခန္ဓာကိုအစိတ်စိတ်မှောင်မှာဖြစ်တယ်မခံရဘူးလား။အဲ့ဒါကျွတ်လို့ခန္ဓာကိုမဆိုပါနဲ့။တကယ်အတုမရှိကိုရောကြီးခန္ဓာကိုတောင်မှဒီဖြစ်ဖြစ်မှာလာဆုံးသွားရှာ။ဒီလွား30ဘုံလူပြေသွားရုံကြီးထဲမှာကိုရမကြီးအပိုင်းပိုင်းပြပြီးဓာတ်တော်ငွေတော်တွေဖြစ်ရမဖြစ်ရဘူးလားက
ခိုင်းတာဖြင့်ဒကာဓမ္မတို့30ပုံတည်းမှာဖြင့်ဘယ်ဆက်ယူမှခင်ဗျားတို့ဖြစ်ခြင်းတဲ့သစ်သုံးရလို့စုတောင်းပါမယ်မှန်ပါဘူးသဘောကျ30ပုံဘယ်ဘယ်ဆက်ယူဘယ်သစ်သုံးဖြစ်ခြင်းတို့လူသစ်သုံးဖြစ်ခြင်းလားနတ်သစ်သုံးဖြစ်ခြင်းလားနောက်ဘဝတပည့်ရောဖျားဒီဘဝညံထိုင်နေနောက်ဘဝရမ်းပြရပါလေလို့လှုပ်ရှင်သေးလားသစ်သုံးပဲအတူတူပဲအပြတ်ပဲခံရမယ်ဆိုတာသဘောကျ။ဒါဖြင့်ဓမ္မတို့30ဘုံဘယ်ဘုံမှာတစ်တုံးဖြစ်ရလို့ရှိရင်ဒီတွတ်ရအောင်မှာဖြင့်အသက်မပြောက်ဘူးလို့ဘုခမောင်မအောင်မင်းနဲ့။မှန်ပါပါဘုရား။တန်ခါရရိသောဝင်ကြီးကထိုးပေးတာပေါ့ဗျာ။မှန်ပါပါ။အဲအနိစ္စရိသောသွားသွားကြီးကဘုရုချံသေးတယ်ဗျာ။မှန်ပါပါဘုရား။ဘုံမဲ့ကံမဲ့ရောဘုံရှိကံရှိရောအကုန်ထိုးချိုက်။မှန်ပါ။ဘုရုများလွတ်သေးတယ်။အဲ့ဒါကြောင့်ဒီနှစ်ခုငိမ့်မှနိဗ္ဗာန်ဆိုတာဖြင့်ခင်ဗျားတို့ကောင်းကောင်းသဘောကျဘူးကောင်းမှန်ပါဗျာသဘောကျဒီနှစ်ခုဆိုတာဘာပါလိမ့်များသာမန်ပါဗျာအစားထိုးတာနဲ့အနိစ္စနဲ့နှစ်ခုငိမ့်သွားမှာဂိုင်းမေ့ပါအမနာဆိုင်လေဆရာခွန်ကြီးကအနိစ္စဆုံးမှဘာနိဗ္ဗာန်လဲအစားထိုးသင်္ခါရဆုံးမှအသင်္ခါရနိဗ္ဗာန်အစားထိုးတာကသင်္ခါရကိုအစာမထိုးလို့ရှင်ဘယ်နဲ့ဆိုကြပါဒါဖြင့်အတ္တင်္ဂတနိဗ္ဗာန်ဆိုတာကအစာမထိုးတာကိုဆိုတဲ့ရှင်းမလားအနိစ္စဆုံးတာကိုတော့ဘာခေါ်ကြကဲဒါဖြင့်ကတိတုကုမြတ်ရှိတော့ဩဒီနှစ်ခုမရှိမှနိဗ္ဗာန်ကိုဆိုတာယနေ့ကောင်းရှင်းမရှင်းသေးဘူးလားဘုက္ကမောင်နိဗ္ဗာန်ဆိုတာဘာပါလိမ့်မလို့ဆိုတော့ဩသင်္ဂအတ္တင်္ဂတဟာနိဗ္ဗာန်ဖျားနိစ္စအဲသင်္ကတနဲ့အနိစ္စနဲ့တွဲရမှန်ပါတော့အသင်္ကတနဲ့နိစ္စနိဗ္ဗာန်နဲ့ကမှန်ပါအဲ့ဒီလိုတွဲရမှာတရားဓမ္မတွေရဲ့နိဗ္ဗာန်ကောင်းကောင်းရှင်းတတ်ပါလားမှန်ပါဩသေးစရာထဲလည်းမရှိလို့သေစာသိန်းတာနိဗ္ဗာန်ပါလားဖေဟာသေစရာထဲမဖြစ်ဘူးအသေးလဲမရှိတော့အဲ့ဒါပါခေါ်ကြနိဗ္ဗာန်ဩနိဗ္ဗာန်ဆိုတာတရားဓမ္မတွေကြိုးစားကြနော်ခင်ဗျားတို့အခုခင်ဗျားတို့ကြိုးစားတာသေတယ်ကြိုးစားတာလို့သိကြရမှန်ပါကမ္ဘာဘယ်လိုဆုံးရချင်သေးတယ်ကြိုးစားထားလို့ပြန်အောင်ရပါတယ်ကြိုးစားထားလို့ပြေချရတယ်ဆိုတဲ့ဥစ္စာကိုကောင်းကောင်းရိပ်မိတော့မှခင်ဗျားတို့ကတိရစ္ဆာန်မိုက်မိုက်ထားတယ်တိရစ္ဆာန်မိုက်မိုက်ထားတယ်ဆိုတော့ဒကာရမတွေကတို့ဘုန်းကြီးကသိပြောတာပဲလို့ဘယ်လိုမောင်းမင်းလဲခင်ဗျားတို့ကဘယ်လိုဖြစ်တုံးဆိုတော့ဒီသားသမီးတွေကကိုယ့်အမေဖေးရှိတော့ဒီမေဖေးနဲ့ဘဝတိုင်းမခွဲရပါလို့ဤဆိုတဲ့ကောဒီသေးတယ်ကြီးတောင်းမင်းလားမှန်ပါဘူးနဲ့ဆိုကြဒီစီမျိုးတွေနဲ့ဘယ်တော့မှမကွက်ရပါလို့ဆိုရင်ကဒီစိန်မြယရနာတွေနဲ့ဘယ်တော့မှဆိုချမ်းသာနေပြရစီဆိုရင်ကအဲ့တော့ခင်ဗျားတို့ကတလိษံစုတောင်းတယ်ခွေးရခွေးဘွားတွေချင်းရှင်နေရှင်ဖြင့်ဒီခွေးမေတွေကသူ့ဝေးထားတဲ့သားသမီးတွေငဲ့ပြီးခွေးပဲပြန်ဖြစ်ရပါလေစုတောင်းတာဒီပြန်ဘာနဲ့တောင်းသေးတာကျွေးရတော့ဘာစုတောင်းမှန်းကျွေးရတယ်လူတော့မခင်ဘူးဗျသူသားသမီးတွေကြတော့ဒါပြန်ခင်းတဲ့အလုံးကဆူတောင်းနေဖြစ်စေမတောင်းနေဖြစ်စေဥက္ကမဘာပြန်ဖြစ်ရမလဲခွေးကခွေးပြန်ဖြစ်ကျွဲကကျွဲပြန်ဖြစ်ဆိုတော့ဒကာရမတို့ခင်ဗျားတို့လည်းလူကလူပြန်ဖြစ်ဆိုတော့ဘယ်မှာသာလဲဒကာရမတို့ဒီကဒုက္ခရှိရင်လည်းဒုက္ခပဲတည်ဖို့နေကြတယ်အိဗယ်မရောက်ဘူးလားရှင်းမလားဒါပြန်ခွေးတို့ဒကာရမတွေဒီနေ့အယုတ်ဆိုးတော်တယ်ပြောက်ပါလားရှင်းပြီနော်ဘုရားသနာလည်းရှိတတ်ပြီတင်ရတယ်အတင်တော့ပြပါတယ်ကွဲပြီနော်ကောင်းပြီဒါဖြင့်ဒကာဓမ္မတို့ဝိပဿနာအထုတ်တယ်ဆိုတဲ့ဥစ္စာဟာဒီထက်ကခန္ဓာ၅ပါးရှိ၅ပါးထဲကဒီလိုတော့ဖြင့်၅ပါးပဲတစ်ပါးပဲအထုတ်ကြပါလေဆိုတော့ဘုန်းကြီးများမကန့်ဘူးဘုရားလည်းမကန့်ဘူးဥက္ကမဘုရားလည်းမကန့်ဘူးမှန်ပါဘာဖြစ်လို့ဘုရားမကန့်ွယ်သရုံဆိုတော့ဥပါဒဏ်စဉ်းစားကြငါးပါးတည်းကစိတ်တဏှုပဒနာဆိုတော့ကန့်ွယ်သေးရဲ့လားကန့်ပါဘူး။ဟောတလုံးနဲ့လုံးကွာပြောဘူးလားပြောပါဘူး။ငါးပါးတည်းကဝေဒနာဥပဒနာလို့ထုတ်လိုက်ပြန်တော့ဘာ။လုံးပြန်ပြောဘူး။အဲရှင်သာရိပုတ္တရာကဇလုံးပြဲကိုလည်းကြည့်ရပါတယ်ဆိုတာသဘောကျ။နောက်ကဥပဒနာဆိုတော့ရုပ်တစ်ခုနဲ့ကြည့်နေကောင်းပြီဘူးလား။ဓမ္မဥပဒနာကကြံတဲ့နှစ်ခုကြည့်လိုက်ရင်ရောဘယ်နှုံးဒကာရမတွေငါးပါးသလုံးစုံမှပဲလေတခုစိတ်ဥစိတ်စိတ်ကြည့်လိုက်ပြီလားအဲဒါကြောင့်သူဖြင့်ဥပဒနာရှုနေတာကြာလဲကြာလာပြီဘာမှလည်းခင်းပေါက်သေးဘူးဆိုတော့တခုတည်းမစူးစိုက်လို့မှတ်လိုက်ဘယ်လိုမှတ်ကြမလဲ
တခုတည်းမစူးစိုက်လို့လမ်းလွဲနေတယ်လို့ဒီကောင်သေးချာမှတ်စမ်းနေပါပါရှင်းမလားတိုင်းဒါဖြင့်ရှိကတဲ့ကဒကာဓမ္မတွေရှိခဲ့နော်ကိန်းသူကောပမတုတ်ကိန်းသူကောပမတုတ်ဆိုတာကပြောရလိမ့်မယ်တဲ့ဒီနေ့ဒကာဓမ္မတို့ယန္တာကြီးက၄ပါးရှိယန္တာဘယ်နှပါးရှိ၄ပါးဒါသူ့ဝထုမှာလာတာနော်ယန္တာကြီး၄ပါးဥက္ကမောင်ယန္တာဘယ်နှပါးလဲ၄ပါး၄ပါးရှိတော့ဒီရန္တာတွေဖြစ်ပါတယ်ဆိုတော့နိဗ္ဗာန်မြင်ပြီးတဲ့ပုဂ္ဂိုလ်ကြီးပဲဆိုတာဖြင့်မြင်ဖို့လိုသေးလားလိုပါဘူးဗျာ။ဩော်ဒါဖြင့်နိဗ္ဗာန်မြင်ပြီးတာညာဖြင့်ရောက်ပြီးတဲ့ပုဂ္ဂိုလ်တွေပဲဆိုတာတရားဓမ္မတွေမှတ်ပါနော်။ထို့သောတဲ့သူတို့အမြင်မတူဘူး။အမြင်မတူနိဗ္ဗာန်မှာတော့အမြင်တူရဲ့ဥပဒနာရှုတော့မှမတူဘူး။ဟုတ်ကဲ့မောင်။မှန်ပါဗျာ။နိဗ္ဗာန်အမြင်ကြတော့ဥပဒနာရှုတော့မှအမြင်ကြတော့မတူပါဘူးဗျာ။မတူဘူးနော်။ဒါဖြင့်ဒီနာကပုရိသေယံတစ်ပါးကဒကာဓမ္မတို့သူ့ဝထုလာတဲ့အချိန်ပုရိသေယံကဒါရီကိုရကြီးတွေနိဗ္ဗာန်မြင်တယ်ဆိုတော့သူကသတင်းရထားပထမယန္တာကြီးသွားမေးတင်းနာမယန္တာကိုပုရိသေယံကသွားမေးအရှင်ဘုရားနိဗ္ဗာန်မြင်ပုံလေးပြောစမ်းပါဗျာအရှင်ဘုရားဘယ်လိုအစဉ်နဲ့မြင်လာတယ်ဘယ်လိုဥပဒနာရှိပြီဘယ်လိုနိဗ္ဗာန်မြင်လာတယ်ဆိုတဲ့ဥစ္စာပြောစမ်းပါဟုတ်ကဲ့မောင်ကုသဇင်ယံကမေးတယ်နော်ဘယ်သူကမေးပါလဲကုသဇင်ယံရှင်များနဲ့ရှင်များအနိဗ္ဗာန်မြင်တယ်လို့အားလုံးကလည်းပြောကြပါတယ်အဲ့တော့ရှင်များမြင်တဲ့နိဗ္ဗာန်ကိုတပည့်တော်ရှင်များနီးနာယူပြီးတဲ့ကာလဒီလမ်းကလိုက်ချင်ပါတယ်ဥပဒနာဘယ်လိုဥပဒနာရှိပြီဘယ်လိုဥပဒနာအဆုံးဘယ်လိုနိဗ္ဗာန်မြင်တယ်ဆိုတာတပည့်တော်ပြောစမ်းပါဆိုတော့တိယနာကြီးကဒကာဓမ္မတို့မေးတော့လည်းပြောချတာပါနော်ဘယ်လိုပြောလိုက်တုံးဆို။ကွာတဲ့ငါတော့သာနာအာရဏနာသမှုရင်းစအဋ္ဌင္မင်းစ။အာရဏ6ပါးကိုငါရှုပြီးနိဗ္ဗာန်ရောက်သွားနိဗ္ဗာန်မြင်လာပါပဲကွာ။မှန်ပါဗျာ။အာရဏ6ပါး။အာရဏ6ပါးတဲ့တရားဓမ္မတွေဒါတော့ဖွင့်မှတ်ထားအောင်နော်။အာရဏ6ပါးကိုဖြစ်ဖြစ်ရှုပြီးတကလားဥပါရံပါတယ်နော်။မှန်ပါဗျာ။အဲသူဆိုတော့အာရဏ6ပါးဆိုတော့အာရဏ7ပါးရှိနေတယ်။မှန်ပါဗျာ။သူက6ပါးရှုပြီးတာနိဗ္ဗာန်ရောက်ပါတယ်ဆိုတော့ဟောသူတို့ရောက်တာသိကြရနော်သို့တော့အာရဏ7ပါးစုံပါရဲ့မစုံစုံစုံရောက်တယ်လို့မှာဒါလည်းမှတ်ကြမစုံစုံစုံရောက်တယ်လို့မှတ်ပါဒီယန္တာကြီးကမတောင်းခံဖို့တဏ္ဍာမယန္တာကြီးကတောင်းခံပြီသိကြရအဲသာနာအာရဏသမှုရင်းစအဋ္ဌင်မင်းစတယ်ဣတ္တဝရခောအောက်တော့နိဗ္ဗာန်ံဒသနာဟောဒီဒီလိုတဲ့ငါနိဗ္ဗာန်မြင်တာပါပဲကွာဒါတွေဖြစ်ဖြစ်ရှုဖြစ်ဖြစ်မုံဖြစ်ဖြစ်ဆုံးတယ်နဲ့နိဗ္ဗာန်ရောက်ခဲ့တယ်အာရဏ6ပါးရှိဟောဒီယန္တာမြင်ပုံကလည်းတော်ရထူပါလားအာရဏ7ပါးရှိတဲ့ကအာရဏ6ပါးတဲ့ကိုရှုပြီးတက်တယ်နဲ့နိဗ္ဗာန်မြင်တယ်ဆိုတော့ပုထုဇဉ်ဆိုတော့ဥက္ကမမကျေနာဘူးပေါ့ဗျာသူနားလေဒါကအာရဏဘယ်နှပါးနားလဲ7ပါးနားလေဒါတော့7ပါးလဲသူရှုတာမဟုတ်ဘဲနဲ့6ပါးတိ6ပါးမြင်ပြီးဒီကာလဒီကနေ့ရှုပွားပြီးတက်သွားတာနဲ့နိဗ္ဗာန်ရောက်တယ်ဆိုတော့သူစိတ်ထဲကတော့သူကြဦးနာဝါနဲ့ဆိုတော့သူငယ်မှတ်ကဖြုတ်လို့မရပဲဥပါရင်ဘာဖြုတ်လို့မရအဲခင်ဗျားကငယ်မှတ်ကနှိမ့်ဆက်နေမှာကြောက်ရသေးတယ်ဒီဒီနေ့ကစငယ်မှတ်တွေဖြုတ်ခုဆရာဘုန်းကြီးပြောတာနဲ့ဘုရားဟောတာသာယုံပြီးတော့ငယ်မှတ်တွေအကုန်ဖြုတ်အခုဒီဘုရားရှင်ယန်းကကျေနပ်ကြလားတဲ့ပထမယန္တာကြီးဖြေတာကိုမကျေနပ်ပါဘူးတဲ့မကျေနပ်တော့ဩသူဇာယနာ7ပါးရှိတယ်နဲ့က6ပါးနဲ့6ပါးရှိပြီဒီကလာမြင်တော့အဲ့ဒီ6ပါးဆုံးသွားပြီနိဗ္ဗာန်ရောက်ခဲ့တယ်ဆိုတော့အော်ဒီလိုနဲ့လေသူစိတ်ထဲမှာတော့ပုရိသေယံကဥက္ကမောမကျေနပ်ဘူးဗျ။ဟုတ်ပါဘူး။မကျေနပ်တာနဲ့ရှင်ဘုရားလို့နိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်များရှိသေးလားဗျ။ဟာရှိတယ်ကွာ။ဆိုပြီးဒုတိယယံကရှိညွှန်ကြားလိုက်။ဒုတိယယံကရှိပုရိသေယံရောက်တာ။ဟုတ်ပါဘူး။အရှင်ဘုရားနိဗ္ဗာန်မြင်တဲ့အလုပ်ကလေးကဗျာဘယ်ကနေဥပဒနာစတဲ့ပြီဒီကလာဘယ်လိုနိဗ္ဗာန်မြင်အောင်ကျိုးရပါမယ်တပည့်တော်လည်းအမှန်အမြင်မြင်ပါလေဗျာနိဗ္ဗာန်ရောက်လေရောက်ချင်ပါလေရာရေရချင်ပါလေငါရှင်ငါကတော့ကခန္ဓာ၅ပါးဖြစ်ပျက်ရှုပြီးကာလနိဗ္ဗာန်ရောက်သွားတယ်ဟိုကိုယ်ရော၆ဒီကိုယ်ရော၅နဲ့ခက်ပါလေရတယ်ဖြင့်တပည့်ကြလား
ပထမကိုယ်တော်ကဘယ်လောက်လဲ9ဒုတိယကိုယ်တော်က9 96ဆိုတော့သူ့ဟာကဥက္ကမောင်ရကုသဇင်ရှာရှည်တာတော့သိလောက်ပြီ9 96ကွာချားနေတာနဲ့ပဲသူ့စိတ်ထဲမကျင်တာဘူးမကျင်တတ်တယ်နဲ့အဲဟိုပုဂ္ဂိုလ်ကလည်း6ပါးနဲ့လေဒီပုဂ္ဂိုလ်ကလည်းခန္ဓာ5ပါးရှိပြီးဒီကာလဖြစ်ပြမြင်ဖြစ်ပါမျိုးဖြစ်ပြဆုံးနိဗ္ဗာန်မြင်တယ်အင်းဒီလိုဆိုလို့ရှိရင်မကျင်းတော့သေးဘူးအနည်းရှာအောင်မှပဲဆိုပြီးကြတာစုံစမ်းရေးတော့ပြန်တာအရှင်ဘုရားတို့နိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်များဖယ်ရှိသေးတယ်ဆိုတော့အဲဒုတိယပုဂ္ဂိုလ်ကဥပါရင်တတိယပုဂ္ဂိုလ်စီညွန်ကြားလိုက်နော်ညွန်ကြားလိုက်တဲ့အခါကျတော့တတိယပုဂ္ဂိုလ်စီရောက်အရှင်ဘုရားနိဗ္ဗာန်မြင်တဲ့ဥစ္စာဗျာတပည့်တော်တို့လည်းတပည့်သမီးမှတ်ပြီးကြတာနိဗ္ဗာန်မြင်တဲ့ဥစ္စာဘယ်ကနေစပြီးအထုတ်လို့ရှိရင်နိဗ္ဗာန်ရောက်ပါသလဲအိုးငါရှင်လွယ်လေးရေပထူရာဘောတေဇောဝါရောဓာလေးပါရှိတယ်အဲ့ဒီဓာလေးပါဖြစ်ပြည့်ရှုလိုက်လို့ရှင်ဖြင့်ဒါနိဗ္ဗာန်ရောက်သွားတာပဲယောဒီကိုယ်တော့အပါဆိုးပါလားဒကာဓမ္မဒီကိုယ်တော့အပါဆိုးမဆိုးဘူးလားဆိုးလားဘာဖြစ်လို့ဆိုးတယ်လဲဆိုတော့စဉ်းစားကြည့်လေးဖြစ်နေတယ်သူကဖြစ်ပြက်ကိုနားလဲတယ်လို့မဟုတ်ဘူးဘုကိုယ်တော်ကြီးကပရမပုဂ္ဂိုလ်ကလည်းအာနာ၆ပါးဖြစ်ပြက်မြင်လို့ဖြစ်ပြပါရမို့လားဗြဟ္မပုဂ္ဂိုလ်ကခန္ဓာ၅ပါးကိုဖြစ်ပြပါဘူးသူကဖြစ်ပြမလိုက်ဘူးငါးလေးလိုက်နေတာဒုတိယတတိယပုဂ္ဂိုလ်လည်းတော့လေဇလေးပါဖြစ်ပြမြင်ပြီးသူနိဗ္ဗာန်ရောက်ခဲ့ပါတယ်နိဗ္ဗာန်မြင်ပါတယ်လို့မပြောလားပြောပါဘူးဩဒီပုဂ္ဂိုလ်ကလေးလာယူတယ်ဖြစ်ပြသူကခရုကိုမဆိုင်ဘူးဘုက္ကမောင်ပုဒ်ရှင်ဆိုတဲ့သဘောမျိုးကသူကညံမရောက်တော့အမှန်ကဲနေတယ်ဆိုတဲ့အိဗယ်ကိုရှင်းမလားရှင်းပါဘူးဒါဖြင့်နဲ့သူစိတ်ထဲမကျေနပ်ဘူးပရမပုဂ္ဂိုလ်က6ဒုတိယပုဂ္ဂိုလ်ငါတတိယပုဂ္ဂိုလ်က4ဆိုတော့ပါပြီသူစိတ်ထဲမှာရှင်းမလင်းဖြစ်ပြီးဒီကရာနေတော့တယ်ဆိုတော့ဓမ္မတွေမှတ်ထားတာမှန်ပါဗျာ။ဒါနဲ့သူဥက္ကမမကျင်နာဘူးနော်။မှန်ပါဗျာ။မကျင်နာတော့ရှင်ဘုရားလို့အထုတ်လို့နိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်များရှိပါရဲ့လား။ဟာငါရှင်ရှိသေးတယ်ဟိုဘက်မှာ။ဟဲ့ဗျာတပည့်တော်အဲ့ဒီကောမေးပြရှင်အေးသောမေးကြည့်ဆိုတော့သရုပ်တာပုဂ္ဂိုလ်ရှိသွားပြီ။ဒါယန္တာကြီးပဲနော်ဒကာဓမ္မယန္တာလေးရောက်ကိုယ်စရုပ်တာပုဂ္ဂိုလ်ကြီးရောက်လာအရှင်ဘုရားနိဗ္ဗာန်မြင်တော့ဘယ်လန်းစင်ကနေတက်ရတယ်ဆိုတော့ပြောစမ်းပါအောင်ခင်ဗျာယံကိစီသမုဒ္ဒရာဓမ္မသဗ္ဗန္တဏိယောရဓမ္မတိဖြစ်တဲ့တရားပြက်တယ်ဆိုတော့အစားထိုးတာရယ်ပြက်တယ်ဒါပဲရှိတယ်အဲ့ဒါနှစ်ခုကြည့်လို့ရှိရင်အဲ့ဒါဆုံးနိဗ္ဗာန်ရောက်တာပါဘူးအိုးသူကနှစ်တင်ဟောတယ်ဒီကိုယ်တော့သူကဖြစ်နှစ်တင်ဟောတယ်ဥက္ကမမခဲ့ဘူးလားမသူကသရုပ်တော်ပုဂ္ဂိုလ်ပါဟောတော့ဖြစ်ပြန်တစ်ခုပဲသူဟောတယ်ရံပင်စီသမုဒိယဓမ္မသဗ္ဗန္တဏိယောဓမ္မန္တိဆိုတော့သင်္ခါရနဲ့အနိစ္စတင်ဟောပါဟောပါလေနိဗ္ဗာန်ရောက်ပါပါနိဗ္ဗာန်အလုံးစကားဓမ္မတွေနားလည်မှုမှာတော့ဖြစ်ပြတဲ့သူကဖြစ်ပြဘယ်ဟာဖြစ်ပြသူဖြစ်ပြရှုလိုက်တာနဲ့ကိစ္စပြီးလာတယ်ဒီလိုပဲဟောလိုက်ဩော်ဒါပြန်ဘုရားရှင်ရံကတော့ဖြင့်ဥပါရံကျင့်တတ်ပါရဲ့လားသူကျင့်တတ်ပါဘာဖြစ်လို့မကျင့်တတ်လဲနိဗ္ဗာန်ဆိုတဲ့ဥစ္စာမျိုးဟာဘယ်ပုဂ္ဂိုလ်နိဗ္ဗာန်ရောက်ရောက်ဒီဥစ္စာရှုတုံးကတည်းကသဘောတူဖြစ်ရမယ်သူကဖြတ်မြတ်ကြီးချိန်ထားတာဟုတ်ကဲ့မဘယ်လိုချိန်ထားလဲဖြတ်မြတ်ကြီးသဘောတူမလွဲရဘူးသဘောတူတာကလည်းသူကမေးမိဘူးပရမယန္တရားဖြစ်လိုက်တာကအာရဏ6ပါးဖြစ်ပြည့်ရှုတာနဲ့နိဗ္ဗာန်ရောက်ဖြစ်ပြပြန်နာထားတာသူကတပည့်ကြသရုပ်ဒုတိယယန္တကတော့ဗါတယ်ခန္ဓာဖြစ်ပြရှိတာနဲ့နိဗ္ဗာန်ရောက်ခဲ့ပါတယ်မြင်ခဲ့ပါတယ်ကွာသရုပ်ဒယယန္တကတပည့်ပါအဲတတိယယန္တကဒါလေးပါဖြစ်ပြရှိပြီးဒီကရဖြစ်ပြပဲသူကလာတာနောက်သရုပ်ဒယယန္တကတော့ဒကာရမတို့ဖြစ်ပြပြအဲဖြစ်ပြတပါရှိတာနဲ့ငါနိဗ္ဗာန်မြင်တာပဲလို့သိချာမဟုတ်ဘူးလားအဲ့တော့ဒကာရမတို့စုပုံပြီးပြောလိုက်တဲ့အခါတော့ဖြစ်ပြမှလမ်းဆုံး။ဒါပြန်ဒကာရမတော့ကိုယနေ့ဒီပုဂ္ဂိုလ်ဆုံးအောင်မဟောနိုင်တော့ဘူး။ဒကာရမတွေယနေ့အစိုးကြီးကတင်လိုက်တဲ့အသေးပဲရှင်းနပ်ပလား။အစားထိုးတာရယ်။သဘောကျ။ခန္ဓာကိုယ်လေးရှိရင်ဘာသာလည်းရှိတယ်။တော့ယန္တာလေးပါယန္တာဖြစ်တယ်လေဘာကြည့်ပြီးဖြစ်ကြတာလဲ။အစားထိုးတာရအိဋ္ဌာရောက်တယ်ဥက္ကမဒါပဲကြည့်ပြရပါဘာဖြစ်ဒီဓမ္မတွေကခန္ဓာကိုယ်ဆောင်ကြည့်ပြီးဒီကလားအစားထိုးတာရပြက်တယ်ကြည့်နေလို့ရှိရင်ဖြစ်ပြဆုံးမှာပဲ
จิตตသင်္ခါရပြတ်တာဒါနဲ့ဘုရားကအနိစ္စဝတ္တသင်္ခါရပဲရှိတယ်လို့ဟောတယ်ဥပါရဏဝေယပဲရှိတယ်လို့ထပ်ပြီးရှင်းလိုက်ကြဥပိ္ပဇိတဝံနေဥဇန်းဤတယ်ဆောသူပြီလို့ပြတ်သွားတာပဲလို့ဥက္ကမမလာဘူးလားမှန်ပါဗျာသေသံသူခွင့်လင်ကဆောသူတာပြတ်တာတို့ဤဘူပသမောမရှိသောနိဗ္ဗာန်ဒီသူခေါ်ချမ်းသာဤဒီနှခုရောသုံးအောင်လိုက်ရမယ်လို့မဟုတ်ဘူးလားမှန်ပါဗျာသဘောကျရှင်းပြီနော်ကဲနှစ်ပြမဆက်ကြသူသာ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 